mingla nyanya ma tora shin ma khmyar mebya zayon season sat de ma bi dikini nya mebya zayon season ma khna chin nya tora de dai me chang da ne nangai yi so de khong sin ne su ne ja ma phit par de di khong sin aw ma chanar lu su ne me chang ya de ga do tchu chang ya de ma adika tha bi su ne daw ma ga do chanar lu let shi NLD အစိုးရလက်ထက်မှာចောင်းသားတွေရဲ့နိုင်ငံရေးလှုပ်ရှားမှုတွေကဘာတွေရှိနေလဲ။ဘာကြောင့်ပညာရေးဝန်ကြီးဌာနကစာတွေထုတ်ပြန်ခဲ့တာလဲ။လက်တလောထုတ်ပြန်ခဲ့တဲ့စာ3ဆောင်အပေါ်မှာဒီတက္ကသိုလ်ចောင်းသားတက်မှတ်ကခေါင်းဆောင်တွေရဲ့သဘောထားဘယ်လိုရှိသလဲ။နောက်တစ်ခါအစိုးရပညာရေးဥပဒေနဲ့ပတ်သက်ပြီးចောင်းသားတွေရဲ့သဘောထားဘယ်လိုရှိသလဲဆိုတာကိုဆွေးနွေးသွားမှာဖြစ်ပါတယ်။ကျွန်တော်နဲ့အတူရန်ကုန်စတူဒီယိုရုံးမှာရှိနေသူကတော့ကျွန်တော်တို့ဒီဒဂုံတက္ကသိုလ်ចောင်းသားတက်မှတ်ကဥက္ကဋ္ဌကိုနန်းလင်းဖြစ်ပါတယ်။သူကတော့နောက်ဆုံးနှစ်တက္ကသိုလ်ចောင်းသားဖြစ်ပါတယ်။နောက်တူကတော့ကျွန်တော်တို့ကိုပြည့်စုံမောင်မောင်ဖြစ်ပါတယ်သူကတော့ရန်ကုန်ရှေ့ပိုင်းတက္ကသိုလ်ကျောင်းသားများတက်မှတ်ကရဲ့ဥက္ကဋ္ဌဖြစ်ပါတယ်ကိုနန်းလင်းနဲ့ကိုပြည့်စုံမောင်မင်္ဂလာပါခင်ဗျဟုတ်ကဲ့မင်္ဂလာပါဆိုတော့ပထမဆုံးကျွန်တော်တို့စာအကြောင်းနဲ့စပြီးတော့ကျွန်တော်တို့ဆွေးနွေးလေအောင်ဒီလက်တလောကျွန်တော်တို့ဒီပညာရေးဝန်ကြီးဌာနကနေပြီးတော့မှဒီတက္ကသိုလ်ကျောင်းဝင်းအတွင်းမှာဒီကျောင်းသားတွေရဲ့နော်ဆွေးနွေးပွဲတွေနော်ကျွန်တော်တို့ဒီနိုင်ငံရေးစကားဝိုင်းတွေအစရှိသဖြင့်ဒီအဲ့ဒီလိုဟာမျိုးတွေကိုပထမစာမှာကန့်သက်တဲ့ဟာသတိပေးတဲ့ဟာထုတ်ပြန်တယ်တော့တစောင်းထုတ်တယ်ဒီခုဒီနေ့ထပ်ပြီးတော့နောက်ဆုံးပြန်ဆောင်ထုတ်တယ်အဲ့ဒီစာရဲ့သဘောတဘာဝဘာလဲကျွန်တော်တို့ထက်စာရင်ဒါတက္ကသိုလ်ကျောင်းသားတွေပို့ပြီးတော့နားလည်မယ်ဆိုတော့အဲ့စာအကြောင်းကိုနန်းလေးကစဆွေးနွေးပြီးပေါ့ဟုတ်ကျွန်တော်တို့အဓိကကတော့ဟိုအရင်ဆုံးထွက်လာတဲ့စာတော့ main 17စာမ9528ပေါ့9998လေးလေးကိုစာပေါ့လေးလေးကိုစာရဲ့အဓိကအချက်ကတော့ရှင်းတယ်ဒီတက္ကသိုလ်တွေမှာလုပ်တဲ့တက္ကသိုလ်ဒီဂရီကောလိပ်တွေမှာလုပ်နေတဲ့ဟောပြောပွဲဆွေးနွေးပွဲစာတမ်းဖတ်ပွဲနဲ့ပတ်သက်ပြီးတော့နိုင်ငံရေးနဲ့ပတ်သက်နိုင်ငံရေးနဲ့ဆက်လက်နေကြတာဆိုမလို့ကောက်လုံးဝခွင့်မပြုအောင်ဆိုရဲချက်ပါတယ်နောက်ချက်ကတော့အကယ်၍လုံးမယ်အကယ်၍နိုင်ငံရေးနဲ့မဆိုင်ဘူးခြားသောအလုပ်ကိုင်ခွင့်လန်းနဲ့ပတ်သက်ပြီးလုံးမယ်ဟာတွေပြောမယ်ဟာတွေဒီပညာရေးဆိုင်ဟာတွေဆိုရင်တော့ဘာကြုတ်ကိုတင်ဘာကြုတ်ကစီမံခန့်ခွဲအဖွဲ့တစ်ခါလုပ်ပြီးတဲ့ခါမှာတစ်ခါဦးစီးကိုသဘောထားမှတ်ချက်နဲ့တင်သူကပြန်ပြီးသဘောထားမှတ်ချက်ပေးမယ်ဆိုတော့ဟိုအဆင့်က30လောက်ဖြစ်ရမယ်ဆိုတဲ့သဘောရောက်တယ်ပြောချင်တာကတော့ကျောင်းသားသမဂ္ဂနိုင်ငံရေးနဲ့ပတ်သက်ပြီးတော့မလုပ်နဲ့ခြားသောပျော်ပွဲရှင်ပွဲလုပ်တာတော့ပြဿနာမရှိဘူးဆိုပြီးတော့ဒီကျောင်းသားသမဂ္ဂတွေရဲ့လွတ်လပ်လုံးမယ်ဒီနိုင်ငံရေးဆိုင်ရာဟောပြောဝဲဆွေးနွေးပွဲတွေသူတို့ရဲ့လောက်ပိုင်ဝင်တွေကိုထိန်းချုပ်တာလို့ပဲကျွန်တော်တို့ယူဆတာပဲ။ဟုတ်ကဲ့27စာတော့ဟုတ်ကဲ့ဒီကနေ့တော့ဒီကနေ့ထုတ်တဲ့စာကတော့ပထမဦးဆုံးထုတ်တဲ့စာကိုသူကပယ်ဖြတ်လိုက်တယ်ပေါ့နော်။ဟုတ်။သူတော်တော်လည်းအရင်မှရေးထားတာအစိုးရပညာဦးစီးဌာနရှိတက္ကသိုလ်ဒီဂရီကောလိပ်များတဲ့ဘာသာရဆိုင်ရာစာတမ်းဖတ်ပွဲများဟောပြောပွဲများသင်တန်းများဆွေးနွေးပွဲများကျင်းပခြင်းကိုအားပေးဆောင်ရွက်လည်ရှိပါသည်။ထို့သူဟောပြောပို့ချခြင်းများအတွက်ရည်ညွှန်းချက်နှစ်ပါစာဖြင့်အသိပေးကြောင်းကြားတာဖြစ်ပါသည်။ရည်ညွှန်းချက်နှစ်ကတော့ဘာတွေလောက်ရမယ်ဘာတွေမလောက်ရဘူးဆိုတော့ဆိုတော့အဲ့ဒီအထဲမှာကျွန်တော်တို့ဒီကျွန်တော်သတိထားမိတာဒီဟိုနိုင်ငံရေးဆိုတဲ့စကားလုံးကိုဟိုသုံးထားတာတော့မရှိဘူးဆိုတော့စာတမ်းဖတ်ပွဲတွေဟောပြောပွဲတွေဆိုတာဒါနိုင်ငံရေးနဲ့သက်ဆိုင်တဲ့ဟာတွေဖြစ်နေတယ်ဆိုတော့ဒီစာရဆိုရင်လွတ်လွတ်လပ်လပ်ဒီဟောပြောပွဲတွေကိုနန်းလင်းတို့ဒီကျောင်းထဲမှာကျောင်းသားသမဂ္ဂတွေပဲဖြစ်ဖြစ်ကျောင်းသားတွေပဲဖြစ်ဖြစ်လွတ်လွတ်လပ်လပ်လုပ်လို့ရပြီလို့ယူဆလို့ရတာအဲရေဘူးအားဖြင့်ယူဆလို့ရပါယူဆလို့ရပါတယ်အဲ့ဒါမဲ့ခုနကကျွန်တော်တို့ကကျောင်းကျောင်းကရခုနတော့ဒီဆွေးနွေးပွဲမဆိုင်ခင်3နာရီညနေပိုင်းလောက်မှာကျွန်တော်ဒီစာထွက်လာတယ်ပေါ့ကျွန်တော်တို့တောင်းဆိုတဲ့အချက်ကိုဒီစာမတ်လေးလေးကိုကိုပေးဖြတ်လိုက်ပြီဆိုတော့တော်တော်တက်ရောက်တဲ့စာထွက်လာတယ်ဒါမှမေးရမှာကကျွန်တော်တို့ဒီစာမတ်မေ30မှာထုတ်တဲ့ညမေလ30ရက်နေ့မှာထုတ်တဲ့98စာဆိုတော့ရှိအဲ့စာစောင်းပါလေဆိုခုနပြောတဲ့ရင်းညွှန်းချက်ပါအဲကျွန်တော်ထင်တယ်အခုဖြတ်တဲ့ကကျွန်တော်တို့ကဒီခဏဒီနေ့စာကတက်ကိုဖြတ်လိုက်တာပေါ့တက်ကိုဖြတ်လိုက်တယ်နှစ်ကတော့ပါလေဆိုတော့ဟောပြောမယ့်အကြောင်းအရာခေါင်းစဉ်နဲ့မဆိုင်ရဘူး။ဟောပြောဖို့ဆိုရတာပါတယ်။ပြောပြောရင်တော့ဒါပမောခကြွတွေကိုကြက်ထားတာပေါ့။တစုံတစ်ခုဆိုရင်တခုခုဆိုရင်တာဝန်ခံရမယ်ဆိုတဲ့အားမျိုးကျွန်တော်လုပ်ရမယ်ဆိုပြီးထပ်ပြီးတော့ဟိုဘိုးဦးစီးစနစ်နဲ့ထက်ကြက်ထားတဲ့ဟာပဲ။ဒါကလည်းကျွန်တော်တို့နောက်ပိုင်းမှာចောင်းသားတမကရင်နဲ့ဘာကြုတ်တွေနဲ့ចောင်းလင်းကចောင်းသားမကမှုတွေចောင်းလင်းအဖွဲ့စီနဲ့ဘာကြုတ်တွေနဲ့ចាំမှာဟိုပို့တိုင်းမှုတွေဖြစ်နိုင်တဲ့စာသဘောပဲရှိတယ်။ဒီစာလေးတော်တော်လေးသိထားရမယ်စာဖြစ်နေသေးတယ်ပေါ့။ဆိုတော့ဒီကိုပြည့်စုံမောင်တို့သဘောထားဒီစာအမှတ်နှစ်လို့ပဲပြောပါစို့ဟုတ်ဒီဒုတိယဟိုထုတ်ပြန်လိုက်တဲ့စာဒီဒီအကြောင်းတွင်းထဲမှာရှိတဲ့လှုပ်ရှားမှုတွေကိုတစုံတရာကန့်သက်ထားတဲ့ပုံစံမျိုးရှိတယ်လို့ယူဆလို့ရအာယူဆလို့တော့ရတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီမှာပါထားတဲ့အတိုင်းပေါ့တခုဘောဘလိုပါပေါ့ဒီစာနဲ့ပတ်သက်ပြီးတော့ဆက်နေမှုရှိတဲ့အကြောင်းအရာတွေဟောပြောပူချတဲ့အားနဲ့ဆိုတော့ဥမာကျွန်တော်တို့ဟောပြောဝဲတစ်ဝဲလုပ်တယ်ဆိုလို့ရှိရင်အနည်းဆုံးတော့ဟိုဆက်နေမှုရှိတဲ့အကြောင်းအရာတွေထည့်ပြောရမယ့်နေထားတော့ရှိမှာပဲရှိမှာဆိုတော့အဲ့ဒီနေထားကြီးကိုမှဒါကြီးကိုပေါ့နော်ဒီမျိုးဆက်နေမှုရှိတဲ့အကြောင်းအရာတွေဟောပြောဖို့မလုပ်နဲ့ဆိုတော့ဒါနည်းနည်းလေးကန့်သက်ထားရလို့ကျွန်တော်ထင်တယ်ခင်ဗျာအခုလက်ရှိမှာဟိုဒီကျောင်းနေထဲမှာဟောပြောပွဲတစ်ခုလုပ်မယ်ဒီဆွေးနွေးပွဲလုပ်မယ်ဆိုရင်ခွင့်ပြုချက်တင်ရဘယ်လိုသွားကြလဲအခုကအခုလိုသွားကြလဲဆိုတော့ကျွန်တော်ကျောင်းသားအဖွဲ့စည်းတွေလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကျောင်းမှာဆိုရင်ခုချက်တင်ရတယ်ခုချက်တင်ပြီးခုချက်ကြမှာကျွန်တော်တို့ဆက်ပြီးလုပ်ရတယ်ပေါ့နော်တကုံတက္ကသိုလ်မှာဆိုရင်တော့ဘာကျုပ်ကကျွန်တော်တို့ဘာကျုပ်ရှိတယ်လိမ့်မှုပြီးတင်တယ်ဘာကျုပ်ကတခါတက္ကသိုလ်စီမံခွင့်အဖွဲ့ပေါ့အဲ့မှာတခါပြန်တင်လို့အဲသူတို့ကသဘောတူဆိုင်လုပ်ပေါ့ဒါတော့အများကိစ္စအများဆိုတော့ခွင့်ပြုပါတယ်နှီးနှံနဲ့ဆောင်ရွက်ပြီးတော့ဟုတ်ပြီဆိုတော့အဲ့ဒီဟာကကိစ္စအများဆိုတော့ဥမာဆိုကြပါစို့
ကျွန်တော်တို့ဟိုပြီးခဲ့တဲ့ဒီဘတ်ထဲရနေတူတယ်ကျွန်တော်တို့ဟိုဦးအောင်သူငိမ့်တို့ပါတဲ့ဒီခေါ်ပြောပွဲဆရာဟိုကျော်ဝင်းတို့ပါတဲ့ခေါ်ပြောပွဲတစ်ခုလုပ်သွားတယ်အကြောင်းသားသမဂ္ဂ၅ခုကနေပြီးတော့မှစပွန်ဆာလုပ်ပြီးတော့ခမခထပြုတ်ပြီးတော့မှခေါ်ပြောပွဲလုပ်သွားတယ်တော်တော်လေးအောင်မြင်တဲ့ခေါ်ပြောပွဲလို့ကျွန်တော်တို့ဟိုထင်တယ်ဆိုတော့အဲ့ဒီခေါ်ပြောပွဲကဘာအကြောင်းရလဲကျွန်တော်ထင်တယ်အဲ့ဒီခေါ်ပြောပွဲပြီးတဲ့နောက်ပိုင်းမှာဒီစာထွက်လာတာဆိုတော့အဲ့ဒါနဲ့များဆက်ဆက်နေလားဘယ်လိုယူဆအဲဒီတပွဲတော့မဟုတ်ဗျာကျွန်တော်လွန်ခဲ့တဲ့လရဲ့ comments အော်ကာမဆိုပြီးတော့ဒီကျွန်တော်ရုံတုတ်သွင်းမလုပ်တော့ဘူးဟုတ်ပြီဟုတ်ပြီဆိုတော့အဲ့ဒီစာနဲ့ပတ်သက်ပြီးကျွန်တော်ကြားတဲ့ feedback ဟိုဘောနော်ဆိုတာအတိုင်းမှာ feedback ကတော်လေးလန့်သွားတယ်ဆိုတဲ့ဟာမျိုးကျွန်တော်ကြားတယ်ဒီခါလည်းပါနောက်ပြီးကျွန်တော်ခုနပြောတဲ့အကူပြောတော့တဲ့ဒီ line name မျိုးမှာ line name ရန်ကုန်စီးပွားတုတ်သွင်းမှာလုပ်တဲ့ဟာလည်းပါတယ်ဆိုတော့အဲ့မှာဆိုရင်ခေါင်းစဉ်ကကျွန်တော်ကရှင်းတယ်ဟိုကျောင်းသားဒီမိုကရေစီတင်ကူပတ်မှုနဲ့ရောင်းတော့တဲ့ခံခံတာဆိုတော့အဲ့မှာဆိုရင်ဒီမိုကရေစီလည်းကျွန်တော်ကပါတယ်ပြီးတဲ့ခါမှာကျောင်းသားမိုင်းခံခံတာပါဆိုတော့အကုံပြောရတာပေါ့ဆိုတော့အဲ့ဒီကမှာမဆိုင်နေရမှာပြောပါလဲဆိုတော့ကျွန်တော်ကမဆိုင်တော့လို့သွားပြီးတော့ကန့်တယ်မလဲဆိုတော့ရှိအဓိကတော့ကျွန်တော်ယူဆပါတယ်ဒီပြင်မပုံကိုယ်ကြီးဖိတ်ခေါ်ပြီးတော့ဖြစ်ဟိုလုတ်နေတဲ့ပြောနေတဲ့ဘွဲတွေကိုကန့်တက်ချင်တာဖြစ်နေမယ်ကျွန်တော်ယူဆတယ်ဆိုတော့ပြင်ပပုံကိုယ်ဆိုတာလုတ်ပါကိုပြည့်စုံမောင်ဘောက်ဘောက်ကျွန်တော်ခုကကျွန်တော်တို့ဒီကျွန်တော်တို့တီးတလောက်ကအတွေ့အကြုံရှိပြီးသားနော်နိုင်ငံရေးနယ်ပယ်မှာဖြစ်စီးပွားရေးနယ်ပယ်မှာဖြစ်ဖြစ်ပညာရေးနယ်ပယ်မှာဖြစ်အတွေ့အကြုံရှိပြီးသားတက်လက်တန်းတွေတက်ကြီးတန်းတွေကရှိနေသေးတယ်လေဟုတ်ဘာဖြစ်လို့သူတို့ဒီကိုကန့်တတ်ချင်တာလားဘယ်လိုပုံစံလို့ထင်လဲအာကျွန်တော်စိတ်ထင်ရတော့ဗောနောအခုဒီထုတ်လိုက်တဲ့ဇာတ်နယ်ပတ်သက်လို့ရှိရင်တော့ဒီနိုင်ငံရေးနယ်ပယ်နဲ့ပတ်သက်ပြီးတော့ကန့်တတ်ချင်လို့ထင်တယ်ဗျာအဲ့တော့ကျွန်တော်တို့ဒီမှာခေါ်ပြောပွဲလုပ်တယ်ဆိုလို့ရှိရင်ဒီပြင်ပပုံကိုယ်တွေပေါ်ပါတာဥပမာဆိုလို့ရှိရင်ကျွန်တော်တို့ဒီဥပဒေနယ်ပတ်သက်တဲ့ဆိုလို့ရှိရင်လည်းဒီ cyber crime နဲ့ပတ်သက်တဲ့ဆိုလို့ရှိရင်လည်းအဲ့မှာဥပဒေနယ်ပယ်နဲ့ပတ်သက်တဲ့ပုံကိုယ်ပေါ်ဒီလိုပုံကိုယ်တွေပါမယ်ဒါမှလည်းပဲကျွန်တော်တို့ဒီခေါ်ပြောပွဲလုပ်တဲ့နေရာမှာကျတော့အနေနဲ့များဆိုသလိုပေါ့နော်ဒီနိုင်ငံရေးနယ်ပတ်သက်တဲ့ဟာတော့ထဲ့တော့ပြောရတာထဲ့မပြောဘဲနဲ့လည်းသဘောတရားကိုပေါက်လွှဲအောင်လည်းသဘောပေါက်အောင်လည်းပြောလို့မှအဆင်ပြေတာဟုတ်ဟုတ်နောက်တစ်ခုသိချင်တာဒါကဒီကျွန်တော်တို့ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရတက်လာပြီးဤတဲ့တကာလမှာကျွန်တော်တို့ဒီအကြောင်းသားလှုပ်ရှားမှုတွေဖြစ်လာလို့ရှိရင်အရင်ကဒီသမရဦးသိန်းစိန်လက်ထက်လောက်ဟိုလူတွေကဟိုကောင်းကြီးဩဘာပေးပြီးတော့ထောက်ခံတာမျိုးမရှိတော့ဘဲနဲ့တချို့ဆိုရင်ပြစ်တင်ပုံချတဲ့အလို့မရှိဒီကောင်တွေဆန္ဒပဲပြနေသလားဆိုတော့ပြစ်တင်ဆွဆွဲမှုမျိုးတွေပါကျွန်တော်တို့ဒီလူမှုကွန်ရက်ဆာမျက်နှာ Facebook တို့ဘာတို့မှာတွေ့တာလူတွေကအစဟောဒါကုအစိုးရပဲဘာကိစ္စဟိုတောင်းဆိုနေမလဲဆိုတော့အယူအဆအထိဟိုရှိလာရတယ်ဆိုတော့ကျွန်တော်မေးခွန်းကဒီចောင်းသားတမကတွေចောင်းသားအဖွဲ့အစည်းတွေចောင်းသားတွေအနေနဲ့ဒီလက်ရှိဟို NLD အစိုးရအပြည်သူအစိုးရပေါ့ဗျာတခဲနဲ့မဲပေးခဲ့ကြတဲ့အစိုးရလက်ထက်မှာနိုင်ငံရေးဟိုဆက်လုပ်တင်သေးသလားလောကနိုင်ငံရေးမလုပ်ရတော့ဘူးလားအဲ့ဒီလိုစဉ်းစားမှုမျိုးကိုနန်းလင်းလို့ကိုပြည့်စုံမောင်မောင်တို့မှာတခါတလေကြုံဘူးလားအဲ့ဒီပုံမှာကျွန်တော်သိကြတယ်အဲကြုံရပါတယ်ကြုံရပါတယ်ဆိုတာဟိုဘာဆက်လုပ်ကြအောင်လဲပေါ့ကျွန်တော်တို့ကဟိုပြီးသွားပြီလားဟိုတင်ဝဲကြီးရဒီမိုစီရအောင်သွားပြီလားရသွားပြီလားပေါ့ကျွန်တော်တို့ကဟိုဟိုကိုចောင်းကလေးကိစ္စကိုလောက်ကြရမှာတော့ဆိုတော့ចောင်းသားသမားကရောင်းမှာလေចောင်းသားကြီးလောက်ကမယ်ဘယ်လောက်မယ်ဆိုတော့လောက်ချင်တဲ့ကောင်းဆောင်လေးရှိလို့မဟုတ်ဘူးနိုင်ငံကြီးလည်းကျွန်တော်ဆက်ပါအောင်မယ်ဆိုတဲ့ဟာရှိတာပေါ့ဒါပေမဲ့ကျွန်တော်ကိုယ်တိုင်ဒီလေးပဲအဲ့ချိန်တော့2015ရွေးကောက်ပွဲမှာကျွန်တော် Grand Prix ဖြစ်နေ Grand Prix ဖြစ်ပြီးကျွန်တော်မဲသွားပြေးတာပေါ့ Grand Prix ဖြစ်နေတဲ့ကြားလေးကနေဆိုတော့ပြောချင်တာက NLD အစိုးရနဲ့ဒေါ်ဆန်းစုကြည်ပုံမှာယုံကြည်မှုမှာပြည့်ရှိတယ်ဒါပေမဲ့ចောင်းသားသမားကဆိုတဲ့အဖွဲ့အစည်း institution နဲ့ကြည့်မယ်ဆိုရင်ဟိုပြည်သူအစိုးရဆိုတာ၄မင်းမေးဆိုရဆိုရကိုယ်ဆိုရဆိုရမရှိရွေးကောက်တင်မှာထားတဲ့အဆိုရဖြစ်တယ်ဆိုတော့ဒေါက်တာစုကြည်ယုံနေကိုယုံနေဆိုရင်နောက်မှသူ့မှာဟိုဝိုင်းရထားတဲ့ဝန်ကြီးအဖွဲ့အဆိုရအဖွဲ့ရှိတယ်ဆိုတော့ကျွန်တော်တို့ကသူတို့ပညာရေးနဲ့ပတ်သက်ပြီးပညာရေးပုံမှာခြေပြီးကျောင်းသားပုံမှာခြေပြီးအဲ့ပုံကနေကျွန်တော်တို့ကဟိုအခြေပြုပြီးတော့ပေါ့ဆောင်းတော့နိုင်ငံဆောင်းရမယ့်နိုင်ငံရှိတယ်ဥပမာခုဒီလိုကိစ္စမျိုးဒါဆိုတဲ့နိုင်ငံပဲဖြစ်တယ်ဒါတစ်ချက်ပေါ့နောက်တစ်ချက်ကကျွန်တော်ပြောချင်တာပညာရေးပိုင်းဆိုင်ရာလဲဆောင်းရအောင်နောက်တစ်ချက်ကဘာလဲဆိုတော့ဒီအခုတပီလုံးတိုင်းတောင်လည်းကျွန်တော်ပြောမှာဆိုရင်ငင်းငင်းကိစ္စငင်းငင်းကိစ္စပြီးတော့ဖွဲ့စည်းပုံပြင်ဆင်ဒါမျိုးတွေဆိုရင်လည်းကျွန်တော်တို့2000ကျွန်တော်တို့ဟို NLD တိုက်ခိုက်ပွဲတုန်းကကျွန်တော်တို့ညစ်ဆက်ရှင်ငင်းပွန်းနဲ့ပေါင်းလုပ်တဲ့ဖွဲ့စည်းပုံပြင်ဆင်ကံမျိုးဆိုကျွန်တော်တို့ကပူးပေါင်းပါဝင်ကြတာပဲဆိုတော့တိုင်းငံတို့ရဲ့ဆန်တဲ့ရေးကိစ္စမှာတော့ပူးပေါင်းပါဝင်သွားမယ်အနေအထားရှိတော့မယ်နိုင်ငံရေးကတော့ဆက်ပါနေရလိမ့်မယ်အနေအထားမှာတော့ရှိတယ်ဒါပေမဲ့ဟိုပပနဲ့နဲ့တော့ရှိဖို့လိုတာပေါ့ကဲပပနဲ့တည်းမရှိဘူးဆိုတော့လက်ရှိအနေအထားကကျွန်တော်တို့ပြဿနာရှိနေတဲ့အနေအထားပေါ့အဲ့ဒီဟာလေးတော့ကျွန်တော်တို့တွေးမိကြုံရတယ်ပေါ့ကိုပြည့်စုံမအောင်ဘလို့ခါလေးအဲ့လိုမျိုးစဉ်းစားမှုတွေမှာအဲ့လိုမျိုးဥမာကျောင်းသားတွေကြားထဲမှာအစဟိုပြောဆိုစီယုံငါရာအစဒီလိုယူဆမျိုးရှိတဲ့ဟာမျိုးတွေနေနဲ့ကျောင်းသူကျောင်းသားတွေနေလို့ပေါ့ကံပဲနေနဲ့ကြုံဘူးတာရှိလားအာရှိတယ်အဲ့ဒါကျွန်တော်တို့ကြတော့အဓိကပေါ့နော်သွားတာကကျွန်တော်တို့သမဂ္ဂရဲ့ပုံစံရသလိုရှိမှာနော်ဒီကျောင်းသားရေးဦးစားပေးတာပေါ့ဒါပေမဲ့ကျွန်တော်တို့ခံယူရတာကလည်းကျောင်းသားရေးလုပ်ချင်ရတယ်နိုင်ငံရေးလုပ်ချင်ပဲဆိုတော့ခံယူရတာဆိုတော့ဒီကျောင်းသားတွေအစီအပြေမှလည်းဒီကျွန်တော်ပညာရေး base လောက်တာပေါ့ဒီပညာရေးကနေမှတစ်ဆင့်ဒီနိုင်ငံရေးကိုဟောပေါ့သွားတာပေါ့စီကတ်တဲ့ပုံစံပေါ့အဓိကတော့ဒီကျွန်တော်တို့ဒီကျောင်းသားတွေရဲ့ပညာရေးမှလည်းပဲတက်ချွမ်းမှုရှိလာမှလည်းပဲဒီနိုင်ငံရေးဆိုတဲ့
နေဟာကိုသူတို့မြင်နိုင်မှာဟုတ်ဆိုတော့ဟာနဲ့တို့ကျွန်တော်တို့သွားတာဟုတ်ကဲ့ဒီကသွားတဲ့ပုံစံတော့ပေါ့ဟုတ်ဟုတ်ကဲ့ဆိုတော့ဒီဟိုဒီခေတ်ဆက်ဆက်မှာလည်းပဲကျွန်တော်တို့ခေတ်ဆက်ဆက်ဆိုတာပြီးခဲ့တဲ့ဟိုလက်ထက်နဲ့ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့နိုင်ငံတော်သမ္မတဦးသိန်းစိန်လက်ထက်တုန်းကကျွန်တော်တို့2015နဲ့တူတယ်ကျွန်တော်တို့ဒီလက်ပန်းကျောင်းသားတပိတ်က14လား15လားအဲ14စားတယ်ပေါ့15မှာဆုံးတော့15မှာဆုံးတယ်ဆိုတော့တဏှာတဏှာမြေလုံးဒါဒီအမျိုးသားပညာရေးဟိုဒီဘိတ်မောက်တဲ့ဟာဖြစ်လာတယ်ဖြူခွဲခံရတယ်ဟုတ်ဆိုတော့ဒီအမျိုးသားပညာရေးနဲ့ဆက်ဆက်ပြီးတဲ့ခါကြတဲ့ခါကြတော့ကျွန်တော်တို့နောက်ပိုင်းမှာကျွန်တော်တို့ဒီအစိုးရလက်ထက်မှာငြိမ်သွားသူဖြစ်သွားတယ်အပြစ်မပြောင်းလဲမှုတွေတော့ရှိတာပေါ့အစိုးရဘက်ကလည်းလျှော့ချက်တွေရှိတယ်တခါဒီဟိုအရင်တော့ကလည်းမတူတဲ့ကျွန်တော်တို့ဖြေလျှော့မှုတွေတက္ကသိုလ်ကျောင်းဝင်းတွေမှာရှိလာတယ်တဖြည်းဖြည်းနဲ့တော့ပြောင်းလာဒါပေမဲ့တချို့ဟာတွေမျိုးတွေမှာဒီဒီကျောင်းဝင်းနဲ့ပတ်သက်လာတဲ့အခါမှာဒီအစိုးရဘက်ကစိုးရိမ်ချက်တွေဟိုခဏပြောသလိုရှိနေတုံးမဲ့လို့ကျွန်တော်ကမြင်ရတာပေါ့နော်ဆိုတော့အစိုးရကဘာကိုစိုးရိမ်တယ်လို့ဟိုထင်တယ်လဲကျွန်တော်သိကျင်တာကျောင်းသားလှုပ်ရှားမှုတွေပိုများလာမှာဟိုစိုးရိမ်တာလားကျောင်းသားတွေပညာမသင်တော့ဘဲနဲ့တစ်ချိန်လုံးနိုင်ငံရေးပဲလုပ်နေမှာကိုစိုးရိမ်တယ်လို့ထင်လားအရင်တော့ကဘာဖြစ်လို့ဘာကြောင့်ကျွန်တော်ဒါပြောရလဲဆိုတော့ယူကော့ပွဲမဲဆိုစိုးရိမ်ကလာတော့အဲ့ဒီဒေါ်ဆန်းစုကြည်ကိုတိုင်ချင်းပြည်နယ်မှာပြောခဲ့တဲ့ဗီဒီယိုဖိုင်တွေပြန်တက်လာ။အဲ့ဒီမှာကျောင်းသားတွေနိုင်ငံကြီးမလုပ်ရဘူးလို့ပြောတာဒါမဖြစ်သင့်ဘူး။ကျောင်းသားတွေဆိုတာနိုင်ငံကြီးလုပ်ရမှာ။နိုင်ငံအရေးကကျောင်းသားတွေနဲ့ဆိုင်တယ်။ဆိုတော့တမိုင်းပြန်ကြည့်ရင်လည်းကျွန်တော်တို့1962 84 85 88ဆိုတော့အပြောင်းလဲတိုင်းကကျောင်းသားတွေကဥဆောင်ခဲ့တာပဲ။ဟုတ်တယ်မလား။ဟိုအဲ့ဒီအချိန်တုန်းကရှိခဲ့တဲ့နော်ဟို1962နောက်ပိုင်းမှာရှိခဲ့တဲ့ဟိုပါဝင်ခဲ့တဲ့ကျောင်းသားကောင်းဆောင်တွေလည်းအခုချိန်ထိအသက်ရှိရှင်ရှားနေပဲတည်တည်မှာရှိနေတယ်မြေတချို့ဆိုရင်အစိုးရဝန်ထမ်းတွေတောင်ဖြစ်ကောင်းဖြစ်နေနိုင်တယ်ဆိုတော့ဇဘောကဘာကြောင့်ဟိုဒီအစိုးရဖြစ်လာလို့ရှင်ចောင်းသားတွေကိုပိတ်အမြင်မကြည့်ကျင်တော့တာဖြစ်တယ်လဲလို့ယူဆတယ်မြင်မိလားစဉ်းစားမိလားလို့ဟုတ်ကဲ့ဟိုကျွန်တော်ဒေါက်တာဆွကြည်တော့ကျွန်တော်ရဲ့လက်ရှိတွားနေတယ်ကျွန်တော်တို့ယုံကြည်ရဲခေါင်းဆောင်ဒါကျွန်တော်ယုံကြည်ဟုတ်ကဲ့အဲ့တော့ဟိုလွန်ခဲ့တဲ့ရက်ပိုင်းကကျွန်တော်တို့ပညာရေးတန်းဝိုင်းမှာဗာပြောလို့ဆိုရင်ပညာဝန်ကြီးရဲ့တပါချုပ်တွေကိုတခုံးမဲ့မှားတယ်ဟုတ်ကဲ့မားတယ်အတံမထွက်စေနေဆိုတဲ့ဟာမျိုးဒါမှမဟုတ်စင်တယ်ဒါမှမဟုတ်စင် issue တွေတက်မလာစေနဲ့ဆိုတဲ့အားမျိုးအဲ့ဒီဘောမျိုးမှာကြည်ကြည်ရှိတယ်ဆိုတော့အမီဒီကိစ္စမဆိုသူပြည်ကြောင်းသားကိစ္စနဲ့ပတ်သက်ရင်ပေါ့ဆိုတော့အဲ့လိုကိစ္စရှိအစိုးရတရားဖြစ်လာပြီဆိုရင်တော့ကျွန်တော်အစိုးရလိုပဲကြည့်ရဆိုတဲ့အားလည်းရှိတာပေါ့ဥပမာဒေါက်တာစစ်ကြီးကတော့ကျွန်တော်တို့အန်ဒီကတော့ဟို house ပုံမှာတက်ခဲ့တာပေါ့ဟုတ်ကဲ့ကျွန်တော်တို့တမိုင်းပြန်ကြည့်မယ်ဆိုရင်ဥနုတမကဥက္ကဋ္ဌဖြစ်တယ်တမကမှာအကောင်းဆောင်ပြီးတပိတ်မောက်ခဲ့တယ်ဒါပေမဲ့သူ့လက်မှာတပိတ်မောက်တဲ့ကောင်တွေရှိလိုက်တယ်တော့ပြန်စော်တာချတာတော့ရှိတာပဲဒါကတော့အစိုးရနဲ့ဟိုအစိုးရပြင်လာတော့အစိုးရကသူ့ဘာသူစိုးရလို့တွေးမှာပါဗျာဆိုတော့မကျွန်တော်တို့ကတော့လုံးဆရာရှိတဲ့ပိုင်းကျွန်တော်တို့ကလည်းအဲ့တော့ဟိုမိမိအစိုးရတွေဆိုတာလည်းကျွန်တော်တို့အဲ့လိုသွားကြည့်လို့မရဘူးတမကနေကြတော့လုံးဆရာရှိတာပြောဆရာရှိတာတော့ပြောရမှာပဲအဲ့လိုပဲပူပေါင်းဆောင်ဆရာရှိနေပူပေါင်းဆောင်တော့သွားမှာပဲအဲ့ဒါကတမကတွေထွက်မှာပဲဟိုတမကဆိုတာအချိန်တိုင်းပဲကျွန်တော်တို့ကအစိုးရကိုပုံကန်ဆက်ကျင်နေရမှာဆိုတော့နေရာလဲမှုသလိုဟိုတမကကိုအစိုးရကိုကဖားရပါနဲ့မြေတန်းရလုတာအလုံးကောင်းပါနဲ့ခင်ဗျာဆိုတော့လောက်မှာမဟုတ်ဘူးတမကကကျောင်းသားသူနဲ့ဒီပြည်သူတွေရဲ့အနေအထားပေါ်မှာရက်တည်ပြီးတော့မှပြောစရာရှိတာလုပ်စရာရှိတာကိုရဲဝံပြောဆိုသွားရမှာပဲအဲ့ဒါကျွန်တော်ချစရာရှိချရမှာပဲပေါင်းစရာရှိပေါင်းရမှာပဲဒါဟိုချက်ချင်းမုန်းခြင်းဆိုတဲ့တမကတွေရဲ့မူဝါဒကအဲ့ပုံစံတိုင်းမရှိလို့ကျွန်တော်ယုံကြည်တယ်ကိုကိုပြည့်စုံမှာဘယ်လိုမြင်လဲအဲကျွန်တော်လည်းကိုနန်းလေးကိုနန်းလေးပြောထုတ်ပေါ့နော်ဖိလစ်ပင်ကြားရခဲ့တာဟိုတမကဆိုတာကပေါ့နော်ဒီအငြင်းတန်းဟိုတတိလမောင်တန်ပြီးဆန္ဒပြနေတယ်ဆိုတာထဲကျွန်တော်တို့ကဟိုလိုအပ်လာလို့ရှင်လဲဒီအစိုးရအစိုးရထောက်ပြမယ်ဒီကြားသားပဲရက်ကြအစိုးရထောက်ပြပေးရမယ်နောက်တစ်ခုကကျွန်တော်တို့အနေနဲ့ဆိုရတဲ့ပူပေါင်းမဲ့လှုပ်ဆောင်တဲ့ကိစ္စတွေလှုပ်ဆောင်ရမယ်။ဒါမျိုးတော့ကျွန်တော်မြင်နေပေါ့နော်။ဟုတ်။တမကတွေကအခုဆိုရင် trend ပြောင်းနေ။ကျွန်တော်တနေ့လီထားမျိုးဆိုရင်တမကထရန်ပါလို့ဆိုရင်ကျွန်တော်တို့2000အခုခုနကပဲ2030ဆန်တော့ပြီးမှောက်တယ်။ငါကျွန်တော်ကိုယ်တိုင်လည်းပဲအဲဖွဲ့စည်းပုံအခြေခံဥပဒေချင်းဆိုရတာနဲ့ဒါပေမဲ့ထွက်လာတဲ့ခါမှာចောင်းသားကចောင်းသားတွေရဲ့မြင်နေတဲ့မြန်တမကဆိုတဲ့ကောင်နဲ့နိုင်ငံသမားတွေကောင်နဲ့ငါတို့နဲ့ဘဝချင်းမတူဆိုတဲ့ဟာကျွန်တော်အဲ့ကနေ trend ပြောင်းပြီးတော့မဟုတ်ဘူး။ငါတို့တမကចောင်းသားတို့ကိုပေါ်အခြေပြုဆိုရဟောတော့ရတယ်။ပြီးတဲ့ခါမှာနောက်တစ်ခုကចောင်းထဲမှာចောင်းသားတော့မဟုတ်ဘူးခြားတော့ចောင်းသားအသင်းဖွဲ့ကြီးအများကြီးရှိတာနိုင်ငံကနေရေမောင်တန်းဆောင်နေတာကျွန်တော်တို့အဲ့တော့8 trend academy ပေါ့ academy လည်းကြောင့်ပို့ပြီးသွားပြီးတော့ academy ကနေចောင်းသားတွေကိုပြန်ပြီးစီးရုံးနေနေတန်းသွားရတယ်ဆိုတော့အခုနေတာမှာတမကတွေကဆန္ဒကြီးပဲပြနေမှာပေါ့ဒီမှာပြဿနာမီးငွေ့တာတော့ကျွန်တော်ထင်တယ်ဟိုလူကြီးလူငယ်တွေမှာပြဿနာတခုပဲရှိအဲလူကြီးတွေဆိုတဲ့ဟာတိုင်းပဲဆိုတော့ဒီကိစ္စမှာလည်းကျွန်တော်အေးအေးဆေးဆေးဖြစ်နေတာတော်တော်ဒီနေတာမှာလေလူမျိုးရှိလာတဲ့ခါကျတော့ပြောရဆိုရရှိလာတယ်နောက်တစ်ခါပြဿနာတက်စရာရှိတာလည်းဟိုအစင်းမြပညာဥပဒေလည်းရှိလာတယ်ကျွန်တော်ခဏနေကြရင်အစင်းမြပညာဥပဒေကိုတောင်းရဆက်စင်းမြပညာဥပဒေကိုကျွန်တော်တို့ဆိုတော့နောက်တစ်ခုကဒီကျွန်တော်သိကျင်တာအဲ့ဒါကကျွန်တော်တို့ဟိုတော်တော်ကဒီအစိုးရတက်လာပြီးတိတ်မကြခင်မှာဒီနိုင်ငံသားဒီဒီနိုင်ငံသားတွေလာပြီးတော့မှ lecture လာပေးတာဆာလာတင်တာမျိုးဆာလာတင်တာတော့မဟုတ်ပေါ့ဝင်ရောက်ဆွေးနွေးတဲ့ဟာ obviously ဟာမျိုးတွေကိုကျောင်းဝင်းထဲမှာလက်မခံဘူးဆိုတော့တရားဝင်စာတော့ဟုတ်ချင်ပါဟုတ်မယ်လက်မခံဘူးဆိုတော့အဲ့လိုစဉ်းစားမှုချင့်ကပ်မှုယုံကြည်မှုရှိတယ်လို့ထင်လားဘာကြောင့်ဆိုတော့ကျွန်တော်တို့ဒီတက္ကသိုလ်ဟို program တက္ကသိုလ်တွေဆိုတာကအားလုံးနဲ့တကယ်တက္ကသိုလ်တွေနဲ့အကုန်ချိတ်ဆက်တဲ့နေရာတွေပဲအရင်ကလည်းချိတ်ဆက်ဖို့စူးစမ်းခဲ့တာရှိတယ်ရန်ကုန်တက္ကသိုလ်နဲ့
ဆိုတဲ့ခါကျတော့တိုးတော်လဲအဲ့ဒီကောင်ကလင်းမြန်နဲ့ရှိန်ခုံနဲ့မဖြစ်ဘူးမဖြစ်လာသေးဘူးလို့ကျွန်တော်ဟိုတို့အဘေးကနေကြည့်တဲ့ခါမှာမြင်ရတာပေါ့နော်ကျန်တဲ့ဥမာယူရီးယားပဲကြည့်ကြည့်ပဲပဲကြည့်ကြည့်ချဲနိုင်ငံတကာအမေရိကန် EU ဘာညာကွီကွာအကုန်လုံးတက္ကသိုလ်တွေနဲ့ချိတ်ဆက်ပြီးတော့မှတကယ့်ကို exchange program တွေပါတယ်အဲ့ဒီဘက်အချမ်းမှာအကောကျွန်တော်တို့အခုလက်ရှိအခြေအနေမှာအားကောင်းလာပြီလို့ယူဆတာဆိုတော့အားကောင်းလာပြီဆိုတာဆိုတော့ကျွန်တော်တို့စီမှာပေါ့နော်ကျွန်တော်ကတော့ဟိုပေါ့ကျွန်တော်တို့မိကြပါတော့เนาะကျွန်တော်မိကြပါသလိုရှင်ဒီနိုင်ငံသားဥပဒေနဲ့ပတ်သက်လို့ရှင်ဒီနိုင်ငံသားနေပြီးလာပြီးတော့ကျွန်တော်ဒီမှာ training လောက်တာရှိတယ်ဟုတ်ကဲ့နောက်တစ်ခုကဒီပူပေါင်းပြီးတော့ဗောနော်ဒီပေါ့ဥပဒေတစ်ခုပေါ်မှာဘယ်လိုမျိုး analysis လုပ်မလဲဆိုတဲ့ဟာမျိုးလေးလာတာရှိတယ်ဆိုတော့ကျွန်တော်အနေနဲ့ကတော့ဒီဟာသွားတာဗော live ကန့်ဒီဗောနော်နည်းနည်းလေးဟိုဖြစ်တဲ့ပုံစံတော့မရှိလို့ထင်တယ်မရှိဘူးเนาะဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ကျွန်တော်တို့ဒီအပြင်မှာထွက်လာတဲ့ထွက်နေတဲ့အဲ့တလောကတည်းရဒါဆိုရင်ဟိုတစ်ခုခုနားလည်မှုအဲလွေးတာနိုင်ငံသားတော့မကန့်မကန့်ပင်လင်းမှာဆိုရင်တော့နည်းနည်းလေးကျွန်တော်အမေမမောင်းဆိုရင်2019ပတ်လည်တော့အဲပတ်လည်တော့အဲ့ဒါတော့ဝင်းကြီးဆန္ဒအနေနဲ့မဟုတ်ဘူးလေရန်ကုန်တိုင်းအစိုးရကထုတ်တဲ့စာတစ်စောင်ကျွန်တော်ကျွန်တော်မားနိုင်တယ်အဲ့ဒါအဲ့ဒီဆိုအဲ့စာပေါ့နော်ဆိုတော့အဲ့ကြောင့်ကျွန်တော်စုညံဖြစ်တော့တာဘာကြောက်ရန်ကုန်တိုင်းဝင်းကြီးရုပ်လဲပဲနဲ့ပညာရေးဝင်းကြီးတက်ကြွေလုပ်ပဲဝင်ဆော့ဖတ်တယ်လဲဆိုတော့ဒါမျိုးဆိုကျွန်တော်မင်းကိုထုတ်တာအဲ့တော့ခံလိုက်ရတယ်ဆိုတော့အဲ့တော့အဓိကအဲ့ပေါင်ပေါက်ခါကြီးlecture ရိုင်းနဲ့ပတ်အဲ့လာပြောတဲ့သူတွေနဲ့ပတ်သက်ပြီးကန့်တတ်တဲ့ဟာကိုနိုင်ငံသားတင်ရင်တော့တိတ်မကန့်တယ်ဒါပေမဲ့ဟိုပမ္မခကျုပ်တိုင်းပြောတဲ့စကားကတော့ဒီဝင်ကြီးလက်ထက်မှာဒီစိုးရလက်ထက်မှာငါတို့တိုးလုံလုံနေပုံများတယ်ကျုံနေစနေတွေပုံများလာတယ်အဲ့ဒါလေးကတော့ရှိတယ်ဒီဒီဒီခက်လက်ရှိဒီဒီမှာဆိုတော့တခုဆိုရင်တင်ရတာပြူရတာဟိုဖြစ်တယ်ဆိုတော့ဒါပုံဝင်လင်းပြောရရင်ကျွန်တော်ပညာရေးဝင်ကြီးကိုတချို့တွေကနာမည်ပြောင်းပေးထားရှင်ကြောက်ကြက်ကြောက်ကြက်ကပါလဲဆိုတော့မလုံနဲ့လှုပ်လိုက်တဲ့အတန်းထွက်ပြီဆိုတဲ့ဟာမျိုးပေါ့အဲ့တော့ဘယ်မီဒီ issue ကံရင်တော့အတန်းလေးထွက်လိုက်မှာပါဆိုတော့ဒါကျွန်တော်အဲ့ဒီပုံစံလေးတော့ဟိုဒေါက်တာမျိုးသိန်းကြီးကိုမျိုးခွန်ထုတ်နေရတာရှိတယ်ကျွန်တော်အစိုးရဆိုတာပညာရေးဝန်ကြီးကိုဒီပညာရေးအတိုင်းဝန်မျိုးခွန်ထုတ်နေရတာရှိတယ်ဟုတ်ကဲ့ဒါဒါဒါဒီပညာရေးအတိုင်းဝန်ဆိုတာတက္ကသိုလ်ဆရာဆရာမတွေတဲ့မို့အပြင်အားလုံးပညာရေးနဲ့ပတ်သက်တဲ့လူတွေကြားစိတ်ဝင်စားတွေဖွဲ့စည်းတဲ့လူတွေပုံကိုအားလုံးအဲ့လိုမျိုးဟုတ်ကဲ့ဆိုတော့ကျွန်တော်ခဏလေးကိုမျိုးအောင်ရှိပါလားခင်ဗျာဘဟန်ဟယ်လိုဟယ်လိုကိုမျိုးအောင်ရှိပါလားခင်ဗျာဟယ်လိုကျွန်တော်ဒီဖုန်းလိုင်းကြာသွားတယ်ဆိုတော့ကျွန်တော်ဆက်ပြီးတော့ဆွေးနွေးကြတာပါလဲဆိုတော့ဒီကျောင်းသားသမဂ္ဂတွေတည်ယဝင်ရက်တီခွင့်ပေါ့နော်ရက်တီခွင့်နဲ့ပတ်သက်ပြီးတော့မှဘလောက်ပြောင်းလဲဖြစ်သွားပြီလဲကျွန်တော်တို့ဒီအရင်ဦးသိန်းစိန်ဆိုတာလက်ထက်ကလေးကဒီကိစ္စကိုကျောင်းသားသမဂ္ဂတွေကျောင်းသားတူတွေကအားသုံးခွန်ဆိုင်နော်သမဂ္ဂတွေတည်ယဝင်ရက်တီခွင့်ဆိုပြီးတော့မှကြိုးပမ်းခဲ့တာရှိတယ်အဲ့ဒါကဥပဒေအရဘလောက်တိုးတက်မှုရှိပြီလဲလက်တွေ့မှာဘလောက်တိုးတက်မှုရှိလဲကိုပြည့်စုံမအောင်ရင်ဆွေးနွေးပေါ့ဥရေရဘလောက်တုတ်တက်မှုရှိသလားဆိုမှတ်နေပုံပွင့်နေတော့လို့ရှင်ကျွန်တော်တို့ကိုယ်တိုင်ဥရေကိုနည်းနည်းလေးလာတော့မှရှိတာပေါ့နော်လေးလာတော့ဆိုတော့ကျွန်တော်တို့ကမနိုင်ရလို့ရှင် latest update ပေါ့အဲ့ထွက်လာတဲ့ဟာကိုပဲလေးလာတာပုံပြီးစင်မဲ့ထင်မျိုးအခုအဲ့ဒါကို like လေးလာနေပေါ့ဆိုတော့ကျွန်တော်တို့ရက်တီကိုနေပတ်သက်လို့ရှင်တော့လက်ရှိပုံစံကတော့ဒီထပ်ထားတဲ့ညချချက်တွေပါနေတော့ရက်တီနေတယ်ပေါ့နော်အကြောင်းဝင်တယ်ပါဒါပေမဲ့ဥရေအရာတော့ဟိုပေါ့နည်းနည်းပဲခက်ခိုင်မှတော့မရှိသေးဘူးပေါ့ကျွန်တော်တို့ကတော့ဒီကျွန်တော်တို့ပထမဦးဆုံးအဲ့ဒီဟာကတော့ကျွန်တော်တို့ဒီပို့ပြီးတော့နည်းနည်းထဲထဲဝင်မေးရမယ်ဆိုရင်ဒီအခုရှိတဲ့တောင်းတသမဂ္ဂတွေအားလုံးကတရားဝင်လားဒါမှမဟုတ်ဒီမှာဘာကတာတို့ဘာတို့ကတရားဝင်လားတောင်းတသမဂ္ဂတွေနဲ့ပတ်သက်ပြီးလှုပ်ရှားဆောင်အောင်ခွင့်ရတော့မပိတ်ပင်တာဘူးပိတ်ပင်တာမပိတ်ပင်တာဘူးတောင်းထဲမှာတချို့ကျွန်တော်တောင်းထချင်းချင်းကြာမှာပဲတောင်းနှစ်ဖွဲ့ရှိတာရှိတယ်ဟုတ်ကဲ့ဒါဆိုရင်ပါကြုတ်ဒီပုံမူဒီပါကြုတ်တွေကအရှိပိုင်းမှာဆိုရင်နှစ်ဖွဲ့နော်ဟုတ်တယ်နှစ်ဖွဲ့ရှိတယ်ဆိုတော့အဲ့လိုလိုကတလူညီနိုင်ဆောင်ပေးနေတဲ့ဟာတော့ရှိတယ်ဒါပေမဲ့ကျွန်တော်တို့ထင်လိုက်တာအဲဘာဖြစ်လဲအစိုးရပြောင်းလဲမှာတော့ကျွန်တော်တို့ဥပညာရေးဥပဒေတွေကစတိုက်ထွက်လာမယ်အားကောင်းကောင်းဆိုတော့အဲအန်ဝစီကကောင်းလာမယ်ထွက်မလာဘူးပညာရေးဥပဒေအမှဟိုမြေတော့ကျွန်တော်တပိတ်မောက်ကြတာနောက်ဆန်ကမှာတပိတ်မောက်တော့တမကရက်တီကွန်းနဲ့ပတ်သက်ပြီးဥပဒေမှာတရားမပါလာကျွန်တော်ကပျော်ကြတာပေါ့ဆိုတော့အဲ့မှာပါတဲ့ချက်ကတော့တောင်းလာတမကတွေဒီတက်ဆိုင်တက်တော့ပရိညင်နဲ့အညီလွတ်လပ်စွာဖော်သီးဆောင်ဝင်ရှိတယ်ဆိုပရိညင်ကဘာဘယ်တော့ထမလာဆိုတော့အစိမ့်ပညာရေးဥပဒေနဲ့ထွက်အစိမ့်ပညာရေးဥပဒေကခုတိခုနကပြည့်တော်တွေဟိုဟိုနောက်ဆုံးအဆင့်ပဲရှိသေးတယ်လွတ်တော်တင်လာပြီမရှိသေးဘူးလုံးဝမရှိသေးဘူးလုံးဝမရှိသေးအဲ့ဒါကြောက်မှာဆိုကျွန်တော်တို့တမကတွေကလီဂယ်လီကတော့လုံးဝဟိုတရားဝင်ဖြစ်ဘူးလို့ပြောရတယ်ဒါပေမဲ့ညွှန်ကြားချက်အစိမ့်ပညာဒေါက်တာသိန်းဝင်းကိုယ်တိုင်ပဲလက်မှတ်ထိုးတဲ့ညွှန်ကြားချက်မှာကျတော့ကျွန်တော်တို့တမကတွေကိုတက္ကသိုလ်တွေရဲ့စီမံအဖွဲ့တွေမှာပညာရေးဆိုင်ရာအဖွဲ့တွေမှာပြင်းနေနေမှာပါရမယ်ဆိုတဲ့အချက်ထွက်ထားပြီးတာအဲ့ဆိုကျွန်တော်တို့တကောင်တမကဆိုရင်ကျွန်တော်ဆိုရင်ဒီကျောင်းထဲမှာအဲ့ခုနပြောတဲ့ comedy စီမံခံခွဲရောပညာရေးအဖွဲ့မှာရောပြင်းနေမှာပါထားတယ်အဲဒါပေမဲ့ဟိုအမှုကောင်းတာကိုပြည်တော်တော့အဲ့ဒီဟာစပြီလားအကြောင်းလဲမှာအာစပြီနောက်ဆိုပြင်းနေမှာပါပြင်းနေမှာပါစီမံမှာပါစီမံလို့ပါတော့မှာပါပါတယ်ပါတယ်အဲ့အဲ့ဒီညွှန်ကြားချက်ကတော့ကျောင်းတိုင်းပို့မကျောင်းတိုင်းမှာအဲ့ဒီညွှန်ကြားချက်နဲ့ပတ်သက်ပြီးတမကတွေကိုဟိုပါချုပ်တီဘက်ကနေရေးဒါတော့ထွက်လာပြီတို့လုံးကြအောင်ဆိုရဲဟာမျိုးကအခင်းကြီးအနေနဲ့တကုံမှာဆိုရင်တော့ပါချုပ်ကိုယ်တိုင်ခေါ်ပြီးတော့ဒါတာထွက်တယ်ဆိုဒါပေမဲ့ခုနထွက်ခဲ့ညွှန်ကြားချက်လိုဟာမျိုးဆိုရင်တော့ကျောင်းတွေအားလုံးကဒါကိုခေါ်ပြတယ်ဒီမှာဒီစာထွက်နေပြီအဲ့တော့မင်းတို့နောက်ကလုပ်ရင်တော့ဖြစ်တို့တော့မလွယ်ဘူးဆိုတဲ့ဟာပြောချင်တာကဟို
ပါချုပ်တွေပုံမှာလည်းမူတည်နေတယ်ပြဿနာဆိုတော့တချို့ကျောင်းတော်မင်းမှာကျွန်တော်ထင်ပါတယ်နော်ကောင်ဆယ်ရဲ့စီးနေတွေမှာပါဝင်မှုကတိတ်မရှိသေးတကောင်မှာမရှိသေးရဆိုတော့ကျွန်တော်ပြန်လာမခိုင်ပါဘူးအကယ်၍မြတ်ဝင်ကြီးပြောင်းသွားလို့စိတ်ပြောင်းသွားလို့ဒါမှမဟုတ်ညို့တို့ပါချုပ်တွေဆိုရင်တို့စိတ်ပြောင်းသွားရင်တမကတွေရဲ့ရက်တွေဝင်အချိန်တိုင်းကျွန်တော်တို့ကဟိုညှိကြက်တွေပြတ်သွားနိုင်တယ်ပြတ်သွားနိုင်တယ်ကျွန်တော်တို့ဥပဒေထွက်ဖို့ကျွန်တော်ပြောနေရတဲ့အချိန်တွေဖြစ်နေဟုတ်ကဲ့ခဏလေးကျွန်တော်တို့ဆက်ဆိုကိုမျိုးအောင်ရှိပါလားခင်ဗျ Hello ကိုမျိုးအောင်ရှိပါလားဟုတ်ကြားလားခင်ဗျကိုမျိုးအောင်Hello ကိုမျိုးအောင်ရှိပါလား line မကောင်းဘူးဆိုတော့ဒီအစင်းမြင့်ပညာအစင်းမြင့်ပညာရဲ့ဥပဒေရဲ့အတိတ်ပဲကဘာလဲ तू ကဘာဟိုအာမခံတာလဲဘာတွေကိုဟိုလုတ်ပိုင်ခွင့်ပေးထားတာလဲဘယ်လိုပတ်သက်လဲဒီတမကတွေနဲ့တက်ကျောင်းသားတွေရဲ့ဒီလှုပ်ရှားမှုတွေနဲ့ကျောင်းသားတွေရဲ့ပညာရေးနဲ့ဟုတ်နားလည်ဆားဆွေးနေပါဟုတ်ကျွန်တော်ဆွေးနေရကျွန်တော်ကတော့အဲ့မှာအစင်းမြင့်ပညာဥပဒေက4အဓိကအရှင်းဆုံးပြောရရင်တော့ပညာရေးဆိုင်လေးလောက်ခွင့်ဟုတ်ကဲ့ဟိုတက္ကသိုလ်ရဲ့တက္ကသိုလ်ရဲ့ autonomy အဲ့ဒီဟာကိုတွားတယ်ဆိုတော့အဲ့ autonomy အောက်မှာကျွန်တော်တို့ကဝန်ထမ်းဆိုင်လေးလောက်ခွင့်ဗဏ္ဍာရေးဆိုင်လေးလောက်ခွင့်အဲပညာရေးဆိုင်လေးလောက်ခွင့်ဆိုရောကျွန်တော် autonomy 4ခုထပ်ခွဲရှိတယ်နောက်တစ်ခုကကျောင်းသားမကရေးတရားဝင်ရေးတည်ခွင့်ကျောင်းသားမကကိုယ်စားလှယ်ဒီတက္ကသိုလ်ကောင်ဆယ်တွေမှာပေါ့ပါဖို့ကျွန်တော်တို့ဟိုအရင်တော့ကရန်ကုန်တက္ကသိုလ်မန္တလေးတက္ကသိုလ်မှာဟုတ်ကဲ့ဆိုတော့အဲ့လိုမျိုးဟာတွေပါဖို့ဆိုတာဟာတွေပါတယ်ဆိုတော့ပြောချင်တာကတော့တက္ကသိုလ်ကတွေရဲ့ရည်တည်ခွင့်တွေပညာရေးဆိုင်လေးလောက်ခွင့်အာမခံပေးမယ့်ဥပဒေပေါ့အမျိုးသားပညာရေးကအုပ်ဖြားတဲ့ဥပဒေတိုင်းပေါ့ဆိုတော့အဲ့ဒီဟာရှိတယ်နောက်တစ်ခုကကျွန်တော်တို့ဟိုခုပညာရေးကိစ္စဆိုနေခါမှာကျွန်တော်မမေမေရောဆိုနေရမကိစ္စကဒီမြို့သားပညာရေးမဟာဗျူဟာစီမံကိစ္စဆိုတော့အဲ့ဒီမှာဆိုလဲကျွန်တော်ဘယ်ဘတ်ဂျက်နေပြီးသွားရင်ဘယ်တက်သူတွေရောကျွန်တော်တို့ကဟိုအော်တိုနိုမီကိုယ်ပိုင်အချို့နဲ့ပတ်သက်ပြီးတော့အားကောင်းနေရမယ်ဆိုတဲ့ဟာမျိုးရှိတယ်။သို့တော့တကယ်ဖြစ်လာမလားဖြစ်လာတော့အားရတော့ဆက်ဆောက်ကြည့်ရမှာပေါ့။ဆိုတော့သွဲထားတာ2020ကျော်လောက်20ကျော်လောက်ငါးနှစ်စီမံကိစ္စလောက်ဆွဲထားတာဆိုတော့ဒီအဒီအားကကျွန်တော်ထင်တာမြို့သားပညာရေးအမျိုးသားအစစ်မြင့်ပညာရေးဥပဒေနဲ့ပတ်သက်တဲ့အမျိုးသားပညာရေးစီမံကိန်းကအဲ့ဒီဟာကဒီအစိမ့်ပညာရေးဥပဒေကတော့ဒါចောင်းသားတွေထဲထဲဝုံဝုံပါနေရမယ်နိုင်ငံကိစ္စဖြစ်နေတယ်လေးကိုလေးလာလေးကိုလေးလာမယ်ဖြစ်နေတယ်ဘာကြောင့်လဲဆိုတော့ဟိုကျွန်တော်ဟိုနားလည်တော့ဆိုရင်ဥမာဟိုနိုင်ငံခြားအကြောင်းတွေတက္ကသိုလ်တွေဆိုရင်ပမာကြီးမှာလည်းအရင်တော့ကဒီလိုပဲသွားခဲ့တယ်လို့ကျွန်တော်ထင်တယ်ဒီအင်္ဂလိပ်အောက်နောက်တစ်ခါနောက်ပိုင်းအင်္ဂလိပ်အောက်ကတော့အင်္ဂလိပ်အစိုးရကတော့ဒါဟိုကြက်ကြက်မတ်ဟိုစောင့်ကြည့်ကြတာရှိမှာအခုလိုချင်တဲ့ autonomy ဆိုတာလွတ်လွတ်လပ်လပ်ဒီဟိုစီမံခန့်ခွဲပိုင်ခွင့်လာလွတ်လွတ်လပ်လပ်အားလုံးကိုဒီပညာရေးကိစ္စနဲ့ပတ်သက်ပြီးပြည်ထောင်စုအစိုးရကဘာမှပြောရေးဆိုခွင့်မရှိတဲ့ပုံစံဘာကိုပြောတာဘာကိုပြောချင်တာကျွန်တော်ကတော့လွတ်လပ်ဆိုတာအစီမံဆောင်ရွက်ခွင့်လိုပဲထင်တယ်ဗောနော်အဲ့မှာပြီးရတဲ့ဟာလို့ဟုတ်ဟုတ်လွတ်လပ်ဆိုစီမံဆောင်ရွက်ခွင့်ကျွန်တော်တို့ဟိုကတော့ရှိမှာဗောဒါကိုအခုတခုတတိထားမိမှာထင်တယ်ဒီအင်္ဂလိပ်ကတော့ဆလာတဲ့ကသူ့ ideology ကဟိုလွတ်လွတ်လပ်လာတာလွတ်လွတ်လပ်လာဆိုတော့ចောင်းနေထောင်နေចောင်းရဲ့အဲကျောင်းရဲ့ချန်ဆယ်လာလို့စပိန်ကန်ဖြစ်တယ်ဒါပေမဲ့ကျောင်းမှာကျွန်တော်ရက်တာအဆင့်အုပ်ချုပ်ခွင့်ရှိတယ်လို့လည်းလက်ပေါ့ဒါမျိုးရှိတယ်ဆိုတော့အစိုးရကသူကပုံဝင်နေတဲ့ဟိုကျောင်းနေပညာရေးလက်ခွင့်ဆက်လာပြီဆိုတော့အဲ့ဒီတော့အဲ့စကားရဲ့ရက်တွေမပေါ်ပေါက်လို့တာဟိုကဖြစ်တာပေါ့နော်နောက်ဆုံးကျွန်တော်တို့ကသူ့ရဲ့ပညာရေးစနစ်ကတော့တော့ရှင်းတယ်တက္ကသိုလ် autonomy ပြည့်ရှိတယ်ပညာရေးလက်ခွင့်ပြည့်ရှိတယ်ဒါပေမဲ့ဒီဘက်မှာကျတော့60နှစ်နောက်ပိုင်းကနေရှိကျွန်တော်အခုချိန်ကြီးကဘိုးဦးစီးစနစ်တော့အထက်ကခိုင်းမှလုပ်တယ်ဆိုတာမျိုးကျွန်တော်ပါချုပ်အများကြီးရှိသေးတယ်ဟိုခေါင်းချုပ်နေတဲ့ဟိုဆက်ဆံမဝန်ထမ်းတွေအများကြီးရှိတယ်ဆိုတော့သူတို့အဲ့လိုလူမျိုးတွေအတွက်တော့ကျွန်တော်တို့လောရှိနေထားမှာကျွန်တော်ထင်တယ်ဗျဟိုဂျုံတိုင်းဆိုပြီးတော့တွတ်ပြလိုက်တော့မဖြစ်သေးအဖြစ်တော့เนาะဆိုတော့ဟိုကျွန်တော်သိကျင်တာတခုကဘိုးဦးစီးစနစ်နဲ့အခုလွတ်လွတ်လပ်လပ်တက္ကသိုလ်တခုချင်းစီကစီမံခန့်ခွဲပိုင်ခွင့်နဲ့ဒီဟိုဥမာဆိုကြပါဆိုဒီကျွန်တော်တို့ကအခုအကုန်လုံးဒီတိုင်းပြည်လုံးကတိုင်းနိုင်ငံလုံးကတက္ကသိုလ်ကောလိပ်တွေအားလုံးဒီပညာရေးဝန်ကြီးဌာနအောက်မှာရှိတယ်ဟုတ်တယ်မလားဆိုတဲ့အခါကျတော့အဲ့လိုရှိခြင်းအပြင်ဘာဆိုးကျိုးတွေဖြစ်နေလဲဘာတွေအဓိကပြဿနာပါလဲကျွန်တော်သိချင်တာဒီပညာရေးစနစ်ကြီးတစ်ခုလုံးမှာဘိုးဦးစီးချုပ်ကန့်မှုဘိုးဦးစီးစနစ်ကြီးအားကောင်းနေစေဖြစ်တဲ့အတွက်ကြောင့်ပညာရေးမှာဘာနစ်နာလဲကျောင်းသားတွေဘာနစ်နာလဲချုပ်အကိုမေးလို့ဟာပဲကျွန်တော်ချုပ်ပြရမှာဆိုတော့ပညာရေးစနစ်စိုးနေတာပါအဲဘိုးဦးစီးစနစ်ကြောင့်အာပညာရေးစနစ်စိုးပြီးကျောင်းသားတွေလောက်ကန်ခွင့်လန်းရောဘာမှမသိကြတော့ဘာဘိုးဦးစီးစနစ်ကြောင့်ဒီတင်ယူညွန်းနှန်းကိုနစ်နာဟိုထိခိုက်နေတာလားဘိုးဦးစီးစနစ်ကြောင့်တင်ပြတဲ့ပုံစံကိုဟိုထိခိုက်နေတာလားဘိုးဦးစီးစနစ်ကြီးအရန်ကြီးကြီးစိုးနေတဲ့ကျောင်းတွေမှာကျောင်းတွေရဲ့ဖွံ့ဖြိုးတိုးတက်မှုကျောင်းသားတွေရဲ့လိလာတင်ယူပိုင်ခွင့်တွေဟိုဟိုချိုးဖောက်ခံနေရတဲ့လိုမျိုးဖြစ်နေတာလားဘယ်အကုန်ဖြစ်နေတာအကုန်ဖြစ်နေတာအကုန်ကအကုန်ညင်ကြက်တွေတစောင်းမိဆောင်ကိုနေလာကြည့်မှဆိုရင်အဲ့ပုံစံတိုင်းဟိုမှာတို့ကအစာအုပ်စောင့်မယ်ဆိုရင်ဘလို့တင်ရမယ်ဆိုတာရှိတယ်ဝန်ထမ်းပြောင်းရွှေ့အတွက်ဆိုရင်ဥပမာကျွန်တော်လွန်ခဲ့တဲ့နှစ်နှစ်လောက်ကကျွန်တော်ကျောင်းမှာဒူးချုပ်တယောက်ကနေပြီးတော့အကြောင်းဝန်ကန်ရက်တာဖြစ်သူ့ကိုကျောင်းလာတဲ့ဘောကျန်ကြကြဒါပေမဲ့ကျောင်းဆိုတော့ပြောင်းသွားဘာကြောက်လဲဆိုတော့ကျောင်းသားကြီးနဲ့ရန်
ဟိုကျွန်တော်တို့ယူဆတော့အရင်ကြီးတော့အဲ့လိုပဲတန်နေနေပညာမှာဆိုလေဘာမှခကြုတ်တယောက်ကအကြောင်းသားတမကနဲ့ပတ်သက်ပြီးရန်ကုန်မှာပွန်ဆန်တယ်သူဆိုပြောင်းသွားဆိုပြောနေတာကဟိုဝန်ထမ်းနဲ့ပတ်သက်ပြီးတော့ကောဒီ budget နဲ့ပတ်သက်ပြီးတော့ပညာရေးနဲ့ပတ်သက်ပြီးတော့အားရတယ်တခုမှမလုပ်တော့ဘူးတခုမှမလုပ်တဲ့အတွက်ဘယ်လိုဖြစ်လဲဆိုတော့အားလုံးကဟိုခိုင်းမလုံမရှုံမပြုတ်ဘာမှမလုပ်တော့တခုဆိုရင်အဲ့တော့ဘယ်လိုမှကျွန်တော်တို့ပညာရေးကရှေ့ကိုသွားလို့မရနိုင်တော့မတိုင်းဆိုရဝင် software လိုက်ဘီတောင်စုအစိုးရစိတ်ထင်းထင်းလို့လုပ်လိုက်နေဆိုတော့အဆင်မပြေနိုင်ဘူးအဲ့တော့ကျွန်တော်ကမူဝါဒကောင်းကောင်းမွန်မွန်နဲ့ဆောင်ရွက်ရမယ်ဆိုတော့ကျွန်တော်ယူဆတယ်ဟုတ်လက်ရှိပေါ့နော်ဒီပေါ့အခုတက္ကသိုလ်တွေမှာခုနကလည်းပြောသလိုပဲကျွန်တော်ဒီမူဝါဒကောင်းကောင်းလေးနဲ့လုပ်ဖို့လိုတာဟုတ်ဒီဘိုးဦးစီးချက်ကင်ဦးစနစ်ကြီးရှိနေတဲ့အခါကျတော့ကျွန်တော်ဥပမာသလိုရှင်တချို့ပေါ့နော်ဟိုပေါ့တချို့ဒီအုတ်ချိပိုင်းစီလိုရှင်တန်တော့တမကိုင်းနဲ့အရန်နီးကတ်တယ်ပေါ့နော်အဲ့လိုအချိန်မှာဒီလှုပ်ဆောင်မှုပူပေါင်းလှုပ်ဆောင်မှုအဆင်ပြေနေတဲ့အချိန်မှာဖြုံးနေပြောင်းသွားတာလို့ဘာလို့ညာလို့ကျွန်တော်တို့လည်းပဲလောခံရတယ်အဆင်တော့အပြေဘူးပေါ့နော်ကျွန်မချထားတဲ့ဟိုမြို့သားပြည်ပိုင်းမှာဘီယာစီမံကိန်းရဆိုရင်အဲ့ကောင်ကကျွန်တော်တို့ဖက်ကြည့်နေတာလေးဒါကြီးမိနေတာပေါ့အဲ့တိုင်းတော့ရင်တော့အဆင်ပြေကျွန်မဒီလိုညီညွတ်ချက်တွေကိုတိုင်ဝင်သူတို့အစိုးရကိုတိုင်ကချထားတဲ့ဟာတွေကိုပြန်ပြီး reverse ပြန်လုပ်တဲ့ဟာကြီးပြန်ပြီးတော့ဟိုအနေနဲ့ဆန့်ကျင်ပဲဖြစ်ဆန့်ကျင်ပဲဖြစ်ဆန့်ကျင်ပဲဖြစ်အခုမြို့သားပြည်ပိုင်းဥပဒေတွေရောအဲ့ဒီဟာတွေရောဆန့်ကျင်ပဲဖြစ်အဲ့တော့ကျွန်တော်တို့ကဘယ်ဟာကိုသွားပြီးဘာသွားပြောပြရမှာမသိတော့အဲ့တော့ဒီမြို့သားပြည်ပိုင်းမှာဘီယာစီမံကိန်းနဲ့ဆက်သွားနိုင်မှာဆိုတော့တချို့ဟာတော်တော်ကောင်းအောင်ဖြစ်မှာအခုဆိုကျွန်တော်တို့ဟိုဟာရပြီကျောင်းနေကိုဒါရိုက်ဒီနေ့ဆက်တဲ့အောင်တဲ့ကလေးတွေပေါ့နေရအောင်ဆိုတော့ဒါကျောင်းဒါရိုက်ရှောက်ခွင့်ရရှောက်ခွင့်ရပါဆက်တစ်ခုတက္ကသိုလ်တစ်ခုမှာဒါရိုက်ရှောက်ခွင့်ရရတယ်ဆက်တစ်ခုဒါဆိုရင်ဒါကခုနမှာဘီယာစီမံကိန်းကြောက်ဖြစ်လာတယ်ဖြစ်လာတယ်ဖြစ်လာတယ်နောက်ထပ်ဒီဥမာဆိုကြပါစို့ကျွန်တော်တို့ကဒီစကလုံးရဒီဘိုးဦးစီးစနစ်နဲ့လောလောလစီမံခန့်ခွဲပိုင်ခွင့်ဆိုတဲ့ဟာဆိုလို့ရှိရင်ဒါဘိုးဦးစီးစနစ်နဲ့အခုလက်ရှိမှာသွားနေတုန်းဖြစ်တဲ့အတွက်ကြောင့်တဖက်ကဒီဘယ်လိုခေါ်မလဲ liberalization လုပ်တယ်လို့ပဲပြောမလားအင်္ဂလိပ်လိုဖြစ်ဖြစ်ချင်းပြီးတော့ဘူးစီးစနစ်ကို short ချလိုက်ပြီးတော့မှအကြောင်းနေမှာသူတို့ကလောလောလစီမံခန့်ခွဲပိုင်ခွင့်ရှိလာတဲ့တနေ့ကြရင်ကျွန်တော်တို့ဟိုဘာတွေအားကောင်းလာမယ်လို့ထင်တယ်ဘာဟိုဘယ်လိုပုံစံမျိုးနဲ့ကျွန်တော်တို့မြင်ရနိုင်လဲကျွန်တော်သိချင်တာဥမာဆိုကြပါစို့ဒီမှာဒီကုန်တက်ကတော့ဆိုရင်ဘာဖြစ်လာလဲသူကလောလောလစီမံခန့်ခွဲဆိုလိုချင်တဲ့ဘောကပတ်စံဘယ်ရလာမလဲအစိုးရဘတ်ဂျက်မယူတော့ဘူးလားနော်အစရှိတယ်ပေါ့လေနောက်တစ်ခါကျွန်တော်တို့ဒီတင်ယုံညွန်းတဲ့နေရာပေါ့တပြေးညီမဟုတ်တော့ဘူးလားအစရှိတယ်ပေါ့နော်ကျွန်တော်သိကျင်တာဟုတ်ဆိုတော့အဲ့ဒီဟာတွေကြတော့ဒီကျွန်တော်တို့ဒီအကြောင်းသားတွေကြတဲ့မှာစဉ်းစားတာအဆွေးနွေးတာပဲရှိတာဘလို့နားလည်ထားအစိုးရကတော့သူကဟိုနောက်ဆုံးအကုန်လှုပ်ပေးကြတယ်ပေါ့တော့ဘာနေဆက်ရဘန္နာကြီးပိုင်းဆိုင်တော့ဆက်ထောက်ပံ့ပေးရအခုလုံးလည်းလက်ပြီးဆိုတော့ဘန္နာကြီးဆိုင်တော့အစိုးရဆက်ထောက်ပံ့ပေးရအောင်အဲ့တော့အဲ့ဒီဟာကိုမှကျွန်တော်အပြည့်အဝမဟုတ်ဘဲနဲ့ချိုးခေစားကြအောင် alumni ကြီးရှာပြန်ပြီးတော့ဘုန်းနိုင်ငံကကျောင်းလေးလို့ funding ပုံစံသူရမုံစနစ်တခုတော့ထူထောင်အောင်လေးမှာတကောဆိုမှဆိုရအောင်ကျောင်းအပ်ပြီးတဲ့ကျောင်းသားတယောက်ကတက်ကတူကတော့ဘယ်တော့အခါမှကျွန်တော်တို့ကဟိုလကားတက်ရတဲ့ဟာမဟုတ်ဘူးကိုညာစိတ်ရှိမယ်ဆိုတော့အမကျောင်းသားတယောက်ကတက်ကတူဟိုအတွက်ကိုပတ်စံပေးပြီးဆိုရင်အခုဆိုရင်ဒါဘိုးစီးစနစ်ဖြစ်တဲ့တော့အကုန်လုံးဆိုရ budget ထဲဝင်သွားတယ်ပြီးတော့မှပြန်ချပေးတယ်ဆိုတော့အခုပြန်အဲ့ဒီလိုမျိုးဒီမြို့သားမဟာဗျူဟာစီမံကိန်းအဲ့ဒီအရာဆိုရင်အဲ့ဒီ budget ကိစ္စကဘယ်လိုသွားလဲဘယ်လိုအဲ့တော့အဲ့ဒီဟာတော့ကျွန်တော်တို့ကလောလောဆယ်တော့အခုမေးတဲ့အစီအစဉ်ကပုံမှန်နဲ့ပြောရင်တော်တော်တော့မြန်မာပြည်မှာဖြစ်ဖို့ကြာအောင်ပါအဲ့စီမံကိန်းတွေမှာတော့အဲ့ပုံစံတော့ဗန်နိုင်းဆိုင်တွေလောက်ခွင့်တော့အစိုးရပဲဆက်ထောက်ပါဒါပေမဲ့အခုပြောတော့ကျွန်တော်မှန်းလို့ရတာကြောင်းအပ်တယ်ဆိုရင်လက်ရှိကျောင်းအခါ1000ကျော်ရှိမှာ1000ကျော်ကိုပိုင်ပညာရေးစနစ်တက်တက်လာမယ်တက်ကတူလည်းကိုပိုင်အုပ်ချုပ်ခွင့်ရလာမယ်ဆိုရင်အဲ့ဒါ1000နဲ့မအမဖြစ်တော့ဘူးအနည်းဆုံးကျွန်တော်တို့ဒီချက်မကများဒီချက်မကများဒီချက်မကများနိုင်များသွားနိုင်တယ်ကျောင်းအထာကိုလက်ခံပြီးတဲ့အခါမှာကျွန်တော်တကုံတက်ကတူမှာဆိုရင်ကန်တင်းပေါင်း80ရှိ80လေလံကြီးကနှစ်စဉ်ကျော်တင်းထောင်နဲ့ချီရတယ်။အမလေးလေးတင်းထောင်နဲ့ချီအားလုံးဒီဘယ်ကိုရောက်တယ်လဲဆိုရင်ကျွန်တော်တို့အစိုးရချီပြန်ရောက်တယ်။ဆိုတော့အဲ့ဒီပတ်စံနေအားလုံးအကြောင်းအရာ။အဲ့တော့ကျွန်တော်တို့ကအစိုးရချီကိုတခုဆိုရင်ဒီစာအုပ်လေးဆောက်ရှင်လို့ပါဆိုရင်အစိုးရချီကိုကျွန်တော်တင်တယ်ဆိုရင်ကျွန်တော်ကဟိုပုံစံရိုးရိုးကြီးပဲ။ခါကြရရင်ကျွန်တော်တို့အခြေခံမှာဆိုရင် budget ချပေးတယ်။နောက်နေ့မှအိမ်သားယူဒီနေ့မှအခြေခံဆရာဆရာမနေဖို့အတွက်အဆောင်နောက်နေ့မှအိမ်သားနဲ့ရွှေခန်းယူဒီနေ့တော့အင်္ဂလိပ်ပဲဆောက်ဆိုတဲ့ဟာမျိုး။ဆိုတော့အဲ့လိုဟာမျိုးကြောင့်အဆိုင်အများကြီးပိုတွက်သွားမှာ။ဒါပေမဲ့တခုလေးပဲတော့ကိုပိုင်တာဝန်ယူတာဝန်ခံမှုတွေရှိမှာ။နောက်ပြီးအစိုးရ credit ဒီစီမံဟိုနော်ပညာရေးနဲ့ပတ်သက်တဲ့ကျွန်တော်တို့ကဟို credit system တွေတခုရှိရမှာ။ credit system မရှိဘဲနဲ့ကျောင်းနေအားလုံးတော့ဂျုံနေဆိုလုပ်ပြီးတော့မရဘူး။ဂျုံနေဆိုပြီးလုပ်ပြီးတော့မရနေတာ။ဆိုတော့ဒီဟိုခဏပြောတဲ့ဒီဥမာဆိုကြပါစို့ဟိုတင်ယူညွန်းနန်းပိုင်းမှာလည်းပဲဥမာဒီဟိုအစိုးရကဒီဟာပဲတင်ရမယ်ဆိုတဲ့ဟာမျိုးအခုပုံစံရဟုတ်တယ်မလား။အခုဘလို့ပုံစံနဲ့သွားနေခုကသွားနေအဲ့လိုပုံစံတော့မဟုတ်ဘူးเนาะကျွန်တော်ဒီမှာသင်တဲ့ဟာပေါ့เนาะဒီပေါ့ဒီပမောက္ခတွေပေါ့ပမောက္ခဌာနမှုတွေပေါ့ဒီတက္ကသိုလ်တည်တည်မှာရှိတဲ့ပမောက္ခဌာနမှုတွေကနေစုပြီးတော့ဒီပေါ့ဒီရေးရတော့ဒီဟာလေးပေါ့เนาะ introduction ဟိုပေါ့တကြောင်းတည်းမှာဟိုပေါ့ဆိုတော့ first year ဆိုလို့ရှိရင် introduction ပေါ့ကျွန်တော်ဥပမာပေါ့တကြောင်းကြီးစီဆိုတာထက်ပြားဒီပေါ့တက္ကသိုလ်တွေအားလုံးချိတ်ဆက်ပြီးတော့ပေါ့ဥပမာဆိုရင်ကျွန်တော်တို့ဒီ
ဟိုဌာနမှုအင်းစားဌာနမှုဆိုပါဆိုသူတို့ဒီဒီပမောဌာနမှုတွေတွေ့ဆုံပြီးတော့သူတို့ဒီ course ကိုဆွဲတယ်ပေါ့နော်အဲ့လိုပုံစံနဲ့သွားတာပဲရှိတယ်အဖွဲ့တစ်ဖွဲ့ရှိတယ်ဗျအဲ့ဒီဟာဆွဲတဲ့ဒီပမောခါတွေပဲဆွဲတဲ့အဖွဲ့တစ်ဖွဲ့ရှိတယ်သူတို့ကအဲ့အဖွဲ့ကနေတက္ကသိုလ်အားလုံးအတွက်တက္ကသိုလ်အားလုံးအတွက်ပုံစံတူလေးတွေဟာဒါဒီနှစ်မှာတော့ physics ဆိုရင်တော့ဘာလေးပေါ့နော်ဆိုတော့အဲ့လိုဟာလေးဘာပြောင်းလဲရှိနိုင်လဲဘာပြောင်းလဲရှိနိုင်လဲမြန်မာသားဆိုရင်တော့ဘာပြောင်းလဲရှိနိုင်လဲအဲ့ဒီဆွဲရတော့ရှိတယ်ဒါမှမဟုတ်အခုစဉ်းစားကြည့်ចောင်းပိတ်ချိန်မှာကျွန်တော်တက္ကသိုလ်တူမှာအဲ့တက္ကသိုလ်မဟုတ်ဝိစာသိမ်းမှာတူမှာចောင်းပွင့်ရင်ကျွန်တော်ဒီနေ့ခုចောင်းပြန်ဖို့မိကျောင်းကျောင်းအောက်ကစက်တင်ဘာစက်တင်ဘာမှာစာမွေးဖြည့်ပြီးတော့အော်တိုဘာနှစ်ဝင်မှာပိတ်ဒီဇင်ဘာပြန်ဖွင့်ဆိုတော့တစ်ကဘာလုံးမှာအကြောင်းမိတ်ရှင်အများဆုံးကတကုံတက sorry ဝေးစားနိုင်ငယ်ဝေးစားနိုင်ငယ်ဆိုတော့ဝေးစားသေးတယ်တစ်ကဘာလုံးမှာဒီတက်ဘာဘယ်နှလားပိတ်ဆိုတော့လေးလားပိတ်လေးလားပိတ်လေးလားပိတ်တဲ့အချိန်မှာကျွန်တော်တို့ကဒီဇင်ဘာဆိုចောင်းသားမဆိုလို့စာတင်နိုင်မှုအခက်အခဲရှိတယ်စာတင်နေဆိုတော့ဟိုចောင်းသားအခန်းထဲမှာမရှိဘူးဆိုတော့အဲ့လိုမျိုးဆိုတော့ကျွန်တော်တို့ကဟိုဘလောက်ပဲကိုတင်ရင်းနဲ့ကောင်းနေအောင်တော့ကောင်းနေအောင်တော့ကောင်းနေအောင်တော့ဒါပေမဲ့ဒီလိုကြီးပုံစံကြီးရှိနေတဲ့အခါမှာဘယ်လိုမှဖြစ်နိုင်အဲ့တော့ဖိလစ်ပင်းဆိုရင်လေဟိုတော့ဟိုကြည့်မယ်ဆိုရင်တို့ကလုံးဝ credit season နေအဆင်ပြေတယ်ပြီးတဲ့ခါမှာကျွန်တော်တို့တခါចောင်းပိတ်ချိန်နေရလည်းနေဆိုတော့အဲ့လိုဟာမျိုးကိုကျွန်တော်ကိုចောင်းနေကိုစီမံလောက်နိုင်မယ်ဒါမှမဟုတ်အစိုးရကလည်းဟိုသူ့ပြောင်းလဲမှုလုပ်ပေးနိုင်မှာဆိုကျွန်တော်အဆင်ပြေဒါကျွန်တော်ចောင်းပိတ်တဲ့ကာလာလေးတစ်ခုပဲကျွန်တော်ပြောတာဒါဆိုတင်ယူညွန့်ကိစ္စကတော့တေးစိတ်တယ်ကျွန်တော်ကိုယ်ကိုယ်နဲ့ចောင်းသားဖြစ်နေတဲ့ခါမှာပြောရဆိုတော့အဲခက်တာလေးတော့ရှိတယ်ဟုတ်ဆိုတော့ဒီဆိုတော့အဲ့လိုအခြေအနေဟိုကျွန်တော်တို့ခဏပြောနေတဲ့ဟာမှာအခုလက်ရှိဖြစ်နေတဲ့ဟိုပြင်သစ်တဲ့ဟာတွေပေါ့နော်မရှိတဲ့တော့လေခဏဒီចောင်းပိတ်ချိန်များနေတာ၄တခါတင်ယူညွန်းနဲ့ပတ်သက်တာ၄တင်ယူညွန်းကတော့ဟိုထားပါတော့လေဒါဆရာတွေကတကယ်ကျွမ်းကျင်တဲ့လူတွေကလောက်ကြတာဆိုတော့ဘလို့တင့်တော့လဲဆိုဂျန်နဲ့ဒီစီမံခန့်ခွဲမှုအပိုင်းနေမှာအခုလက်ရှိ rating ပေးမယ်ဆိုတော့အခုလက်ရှိဟိုဥစား credit ပေးမယ်ဆိုရင်ပြီးခဲ့တဲ့ဘာဖြစ်လို့လဲကိုနေနေတော့ဒီပြီးခဲ့တဲ့တက်တန်းအစိုးရတက်တန်းအောက်မှာလည်းပဲဒါចောင်းသားဖြစ်နေတော့မယ်လေဆိုတဲ့ခါကျတော့နိုင်ရှင်မှုရဆိုလို့ရှိရင်အခုကတိုးတက်လာပြီလို့ယူဆလို့ရတယ်ဘယ်လိုနေရာမျိုးတွေမှာတိုးတက်လဲကိုပြည်စုံခမောက်ကြောင်လို့ရှင်ရှိတယ်ကျွန်တော်ကြောင်အဆင်ပြေလို့ရှိတယ်ခဏလေးပြောချင်ကျွန်တော်တို့လည်းတက်တန်းနှုတ်နေတယ်ပေါ့နော်တက်တန်းဆိုတော့ဒီပေါ့တတိယနှစ်တတိယနှစ်အပြင်မှာလာကိုနန်းလေးတို့ဒီမှာဟို level တန်းမှာအခုဒီဆိုပြီးဟိုမြူသားပြန်ဦးလည်းဒိတ်မောက်တဲ့ချိန်မှာကျွန်တော်တို့က10တန်းလောက်ပဲရှိသေးတယ်ဆိုတော့ဒီအခုလက်ရှိကျွန်တော်တို့အနေထားနဲ့ဒီစီမံခန့်ခွဲမှုဘိုင်းမှာဆိုလို့ရှိရင်တော့ဟိုတိတ်ပြီးတော့ပြောချင်မှရှိလို့ပေါ့နော်ဒါပေမဲ့တခုပဲဟိုအဓိက budget ပြဿနာပေါ့တခုခုဆိုလို့ရှိရင်ကျွန်တော်တို့ကအစညောင်းစာတင်ရော budget တောင်းရတာလို့ဒီ budget ရဖို့အတွက်ကိုစောင့်ယူရတာလို့အဲ့လိုမျိုးတွေပေါ့အဲ့တော့ကွာကျွန်တော်ခုနကအကူမေးတဲ့မေးခွန်းပြန်ကောက်ပြီးတရားလေးပြောချင်တယ်ဆိုတော့ကျွန်တော်တို့ဟိုတင်းယုံညွန်းနန်းနေခုနကចောင်းပိတ်ချင်းနေအားရတပြေးနေတော့ဟိုဖြစ်ခက်တယ်ပထမဆုံးဘာဟိုစပြီးလေးလောက်ခွင့်ပေးတင်လဲဆိုရင်စီမံခန့်ခွဲမှုကိုလေးလောက်ခွင့်ပေးတင်စီမံခန့်ခွဲမှုနဲ့ပတ်သက်တဲ့ဟာတွေကွာကြိုးတွေကိုလည်းတာဝန်ယူတာဝန်ခံမှုဆောင်ရွက်ပါဆိုတဲ့ဟာမျိုးဆိုရင်တော်တော်လေးအဆင်ပြေနိုင်တယ်အဲအခုဆိုရင်ဘာတက်လိုက်ဆိုရင်စီမံခန့်ခွဲမှုကတက်လာဆိုတော့တကုံတက်ကတူမှာတကုံတက်ကတူတကုံလည်းနေနေချင်းမှာဆိုကျွန်တော်ကစီမံမှာပါတယ်အဲ့တော့ចောင်းမှာဘာအစားအုပ်စောက်မယ်ဘာလုပ်မယ်အဲ့တော့အစိုးရဘာတင်မယ်ဆိုတာဆက်တမကဝင်အောင်ပြောဆိုဝင်ရှိအမှចောင်းမှာဆိုတော်ဝင်လမ်းရှိလာပြီလမ်းမိုက်ခင်းတယ်သိန်း900ပုံတယ်ကျွန်တော်ကခင်းတာရန်ကုန်မြို့လိုစီပင်သားကြီးကုန်ပြီခင်းဟိုပွင့်လင်းပြောင်းရင်စိတ်တန်းကြောင်မဖြစ်ဘူးဒါကျွန်တော်တို့တမကရပြောတယ်စီပင်စာပို့အဲဒါဆိုရင်ဒါတက်လာဆိုတော့ဟိုစုပေါင်းအုပ်ချုပ်မှုစနစ်ခေါင်းဆောင်မှုစနစ်နဲ့စီမံခန့်ခွဲတဲ့ခါကျအဲ့ကောင်တက်လာအဲ့တော့ကျွန်တော်တို့ဖြစ်နိုင်မယ်ဆိုရင်ဒီစီမံပညာရေးဥပဒေမှာဒီစီမံခန့်ခွဲခွင့်ကိုတော်လွတ်လပ်လေးပေးတယ်ဒါဆိုရင်ဒါအော်တိုနိုမီဒါပြပြရလာယူဆလို့ရတယ်ဘန်နာကြီးကတော့ကျွန်တော်ကြက်ထားမယ်တော့မှတော့ရှိအဲ့ဘောလေးပေါ့ဆိုတော့တက်လာတယ်ဒါပေမဲ့တနင်္ဂနွေလုံးချိန်နဲ့ခြုံချင်းရင်ကျတော့မသိသေးဘူးမလွယ်သေးဘူးရန်ကုန်မှာ rating တကြောင်ဆိုသူအခုချိန်နေရာចောင်းတကြောင်နဲ့တကြောင်ဒီចောင်းသားတတ်မှတ်ကတွေအာကောင်းမှုပြောအာကောင်းမှုနဲ့ပြောပါကျုပ်တွေရဲ့သဘောဆန္ဒသဘောဆန္ဒအဲ့နောက်ခုပုံမှာမူတည်ရေးဆိုတော့ဟိုအားလုံးကတပြေးညီမဖြစ်သေးဘူးမဖြစ်ဘူး flexibility တို့ဟိုရှားပြောပြောမှုတွေကတနေရာနဲ့တနေရာတကြောင်နဲ့တကြောင်ဟိုမတူတဲ့သဘောမျိုးတွေ့နေရတယ်ဟိုဆိုတော့ဥပမာတကုံတက်ကတူဆိုရင်ဘာပဲပြောတာနိုင်ငံရေးအရចောင်းသားတွေကဒီစုံတွေကများတယ်နိုင်ငံရေးသမားចောင်းသားနိုင်ငံရေးသမားတွေများတဲ့တက္ကသိုလ်တို့ပြောလို့ရတဲ့အတွက်ကြောင့်ပါကျုပ်တွေကလည်းလွတ်လွတ်နည်းနည်းလေးဟိုလက်ရည်လျော့လျော့နဲ့ပူပေါင်းပေါင်းဆောင်ရွက်ခွင့်ကိုပေးတဲ့သဘောမျိုးဖြစ်တယ်လို့ယူဆလို့ရတာဟုတ်အဲ့လိုယူဆလို့ရအောင်ကျွန်တော်တို့စီမှာကျတော့အဲ့လိုမဟုတ်ဘူးပေါ့နော်ကျွန်တော်တို့ကျတော့လို့ပြောမလဲစရတဲ့ရလည်းပဲပေါ့နော်အခုလက်ရှိလိုအပ်နေတာဒီចောင်းလေးမှာလိုအပ်တဲ့ဟာတွေအကုန်လုံးလိုက်ပြီးတော့ဒီဖြည့်ဆည်းပေးဖို့ပေါ့ဒါမျိုးဖြစ်နေခါကြတော့ကျွန်တော်တို့ကတော့အဓိကဒီပေါ့တက်တန်းလည်းနှုတ်သေးတယ်နှုတ်သေးတဲ့ခါကြတော့အဓိကចောင်းလင်းကိုပဲဦးစားပေးတယ်ပေါ့နော်ကျွန်တော်ចောင်းလင်းဦးစားပေးပြီးတော့ဒီပေါ်မှာလုပ်တယ်ဒါပေမဲ့အခုလိုမျိုးပေါ့ညွှန်ကြားစာတွေထွက်လာပြီးဘာတွေညာလို့ဆိုတော့ကျွန်တော်တို့ကចောင်းလင်းရေးကိုဘယ်တော့ပဲဟိုဟာဖြစ်တယ်ပဲပြောပေါ့နော်တကယ်ညွှန်ကြားစာပြတ်တဲ့ဆိုကျွန်တော်တို့အနေနဲ့ထွက်ပြီးတော့ပေါ့နော်ဒီဟာကိုကန့်ကွက်တာတို့ဘာလို့လောမယ်တဲ့ပုံမှာရှိတယ်ပေါ့အဲ့လိုမျိုးပေါ့ဟုတ်ဆိုတော့ကျွန်တော်တို့အချိန်ရှိတော့ကျွန်တော်ဆွေးနွေးကြတာပါလဲဆိုတော့ကျွန်တော်တို့ဒီတက်တော့ចောင်းသားတက်မကားတွေနဲ့ဒါတရားဝင်ဖြစ်ခြင်းမဖြစ်ခြင်းကတော့ဒါရေဘူးအဖြစ်တရားဝင်ဖြစ်တယ်လို့ယူဆလို့ရတာပေါ့ဗျာဒါပေမဲ့တခုရှိတာဘာဂတမာနိုင်ငံလုံးဆိုင်ရာចောင်းသားတက်မကားများအဖွဲ့ချုပ်ဒီဘာဂတ EVFSU နဲ့ပတ်သက်လို့ရှိရင်အဲဒါကျွန်တော်တရားဝင်သူတို့ကចောင်းနေတယ်မှာတရားဝင်ရက်တည်လို့ရတာအခုဒီဒီကုံတက်တော့ចောင်းသားတက်မကားတွေဟိုအားကြတော့ចောင်းနေကိုကိုစားပြုထားမှာမဟုတ်ဖဲနဲ့အဲဘယ်လိုခေါ်မလဲတမိုင်းရာကြံခဲ့တဲ့ဟာကို
ဒီဒီဒီတမိုင်းကိုဆက်ထိန်းထားတဲ့ဟိုတမကလို့ဟိုဘောင်းကျိုးလို့ပြောလို့ရတာဆိုတော့အဲ့ဒီအနေထားမှာဒီဘက်ကចောင်းသားတွေနဲ့ဆက်ဆက်မှုကဘယ်လိုရှိလဲကိုနန်းနေလို့ဒဂုံတက္ကသိုလ်တို့ဒီဒါတော့တကယ်ကိုဆဲပြီးပြောရအောင်ဆရာကိုဆိုတော့ကျွန်တော်မရပါတော့ဆိုတော့ကျွန်တော်တို့စီမှာလည်းရှိတယ်ကျွန်တော်တို့ဒီမှာဒီဗမာနိုင်ငံလုံးဆိုင်ရာစာသားတမကဖွဲ့ချုပ်အဖွဲ့ဝင်ထားတဲ့ဒီဘောတမကတခုရှိတယ်ပေါ့နော်တမကတခုရှိတယ်ရှေ့ပိုင်းတက္ကသိုလ်မှာဟိုတမကတခုရှိတယ်အာကျွန်တော်တို့ကတော့လေဒီတက္ကသိုလ်စာသားတမကပေါ့ဒီတက္ကသာကျွန်တော်ဟိုကျွန်တော်ဒီဘယ်ဘွဲချုပ်မှဝင်လာမဲ့တက်တက်တခုရှိမယ်တို့တို့ကတော့လေဝင်လာတခုရှိမယ်ပေါ့ဒါပေမဲ့ဒီဘောမှာယက်တီခွင့်ရတော့မှန်တယ်ပြောလို့ရှိရင်နှစ်ဖွဲ့လုံးကတော့အတူတူပဲလုပ်ထင်တယ်ဘာလို့ဆိုတော့တို့ရအောင်ပေါ့အမ်ပေါ့တို့ဒီ level တို့ဒီ level မှန်တယ်ပြောလို့ရှိရင်ပြီးခဲ့တဲ့3လပိုင်းကျွန်တော်ထင်တယ်ရှေ့ရက်နေ့လောက်ဖြစ်မယ်ထင်တယ်အဲ့တုန်းကတို့ယူကော့ဘွဲတွေသူတို့ယူကော့ပဲလုပ်နေတယ်ကျွန်တော်တို့အဲ့ဒီမတိုင်ခင်31ရက်8လပိုင်းမှာကျွန်တော်တို့ဒီဆက်ဆချင်းစပေါင်နေရှင်းလုပ်တဲ့အချိန်မှာယူကော့ပဲတပွဲပေါ့နော်အဲ့ကျွန်တော်တို့လူနေစုပေါ့ဗျာတခြားလုံးတိုင်းတာမှာတော့အခုလာမယ့်6လပိုင်းမှာလုပ်မှာပေါ့ဆိုတော့နှစ်ဖွဲ့လုံးကလည်းယူကော့ပေါ့သူတို့ကလည်းယူကော့ခွန်တမကပဲကျွန်တော်တို့ဘက်ကဒီမှာယူကော့ခွန်တယူကော့ပြီးတော့တက်ထားတာပဲပေါ့နော်ဒါပေမဲ့ဟိုမဲပေးတဲ့လူအနေညာတော့ကွာတာပေါ့ဆိုတော့အဲ့ဒီဟာဆိုတော့နှစ်ဖွဲ့လုံးကအခုလောဆယ်တော့ကျောင်းမှာတော့ရက်တည်နေတယ်ဟုတ်တရားဝင်ပုံစံနဲ့ပေါ့နော်တရားဝင်ပုံစံနဲ့ရက်တည်လေးရက်တည်နေပါတယ်ဘာသာများအဖွဲ့ချုပ်နဲ့ချိန်ဆတဲ့ကျောင်းတွေလည်းရှိတယ်ချိန်ဆတဲ့ကျောင်းတွေလည်းရှိတယ်ဒါပေမဲ့ကျွန်တော်မမအောင်ဆိုရင်ဘာသာများဖွဲ့ချုပ်နဲ့ချိန်ဆတဲ့ကျောင်းတွေတဖြည်းဖြည်းနဲ့တော့ဟိုရန်လုံးနေလာတာတော့ကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ဘာသာများဖွဲ့ချုပ်ကကျွန်တော်ဘာသာတောက်ချက်တယ်ဘာလို့ချက်လဲဆိုတော့တမိုင်းကျောင်းဆိုင်ရာအောင်ဆန်းတို့ကိုပိုင်းကိုအောင်ဆန်းကိုပိုင်းတို့ဦးစီးခဲ့တဲ့ဒါဖြစ်တဲ့အတွက်အဲ့ဒါကြီးပြန်အောင်ကောင်းလာဖို့အတွက်လည်းကျွန်တော်တို့ရဲ့မျိုးစံမတောင်းဝန်ရှိတယ်လောက်ကိုလောက်ရမယ်ကိစ္စဘာလို့ဆိုတော့ကျွန်တော်တို့တိုင်းပြည်မှာ Federation Student Federation တကူတော့လိုလိုရတယ်လိုလိုအဲ့တော့အဲ့ဒီဟာကျွန်တော်တို့ချိတ်ဆက်ပြောင်းလဲဖို့လိုတယ်။ဒါတော့ရောစင်နေသားမှာတော့ကျွန်တော်တဖြည်းနဲ့တော့အဲ့ဒီကျွန်တော်ခုနပြောတဲ့ညီညွတ်ရေးလမ်းကြောင်းကိုတော့သွားအောင်မယ်။ရောစင်ကတော့အားနေနေပေါ့။ဟုတ်တော့ကျွန်တော်တို့ကလည်းပေါ့နော်။အခုဒါပေါ့ဟိုဘာဖြစ်တော့ចောင်းသားတွေလည်းလည်းအမြင်ဖြစ်ပြရပါမှာပေါ့နော်။ဖြစ်ပြတော့ဟိုတမကဆူရောင်းနေဒီပိုင်းနဲ့ထဲပဲအလန်ကြီးတွေဖွေပြီးတော့ဆန်သားပြခဲ့တဲ့ဟာတွေမြင်တော့သူတို့မှလည်းနည်းနည်းတောက်တဲ့အချိန်ရှိတော့ပေါ့။အဲ့ဒီဟာတွေလည်းပတ်သက်ပြီးတော့ကျွန်တော်တို့တွေနေရတယ်ပဲ။နည်းနည်းလေးចောင်းသားတွေကိုစီယုံမှုတော့လုံမယ်လို့ထင်တယ်ခင်ဗျ။ဟုတ်ဆိုတော့အခုလက်ရှိမှာဒီဒီတမကတွေအားလုံးကိုပေါင်းပြီးတော့မှအခဏပြောတဲ့ဘာကတလို့အဖွဲ့ချုပ်မရှိသေးဘူးဘာကတရှိတယ်တော်တော်ကျောင်းသားအားလုံးကိုဒီကျောင်းသားမအားလုံးကိုသာပြုတယ်လို့ပြောဖို့ကခက်တယ်မရသေးဘူးဆိုတော့အဲ့ဒီကောင်ကြီးအားကောင်းလာလို့ကျွန်တော်ဆိုတော့ဒီချိန်မှာအဲ့လိုမျိုးပါလာနိုင်လားအဲ့လိုမျိုးပေါ်လာနိုင်တာဘာကတနဲ့ parallel ပေါ့လေparallel ဆိုတော့ကျွန်တော်တို့အချင်းရှိခဲ့တယ်အရင်နှစ်ကရှိခဲ့တယ်နာကတဆိုတာနာကတအဲ့ဒီဟာမှလည်းဆို archaeology မတူတဲ့ခါကျတော့ဟိုနှစ်ခုဖြစ်တယ်အဆင်ပြေမထင်နဲ့မပြေဘူးအဲတစ်ဖက်ကလည်းအဲစွမ်းဆောင်မှုကပြဿနာရှိလာတယ်တစ်ဖက်ကလည်းနိုင်ငံရေးရဟိုဆောင်ရွက်မှုတွေအရန်ဖြစ်တယ်ဆိုတော့ညှိနှိုင်းလို့ကမရအောင်ကျွန်တော်အဆင်ပြေမထင်ခဲ့တာနာဂတပြတ်သွားပြီလားနာဂတပြတ်သွားပြီလားဆိုရင်တော့ကျွန်တော်ထင်တယ်ဖွဲ့စည်းပုံရရှိသေးတယ်မရှိတော့ဘူးကျွန်တော်ပြောနေတာဆိုတော့တော်တော်ဗျာတာဂတနဲ့မြေလက်နှစ်ခုပေါင်းပြီးတော့နာဂတဖွဲ့တာမြေလက်ကထွက်သွားတယ်ဒါပေမဲ့ sorry agreement ရတာဂတဆိုတာကဒီနာဂတတွေဝင်သွားပြီဆိုရင်မရှိတော့ဘူးဆိုလို့ပြောထားတယ်အဲ့တော့ပြောချင်တာကနာဂတဟာစရချာရောဟိုနာမည်ရောမရှိတော့ဒါပေမဲ့နာဂတလို့တော့ဟိုဘယ်လိုပြောမလဲပြောနေကြတယ်ရှိတယ်ကျွန်တော်ရဲ့တမကဥဒ္ဒရတယောက်နေပြောဆိုနာဂတမရှိတော့မရှိတော့လောကမရှိတော့လောကမရှိတော့โอเคဆိုတော့ကျေးဇူးများကြီးတင်တယ်ကိုနန်းလေးရဲ့ကိုကျေးဇူးများကြီးတင်ကိုပြေဆုံးပါမအောင်ကျွန်တော်တို့ဒီ RFA မေးပြစေအောင်အစီအစဉ်ကဒီမှာတင်ပြေဆုံးပါပြီကျွန်တော်တို့ RFA ရဲ့ Radio စနေနေ့ည Radio အစီအစဉ်တွေ Facebook Live တွေနဲ့အစီအစဉ်တွေစက္ကန့်ပိုင်းတွေမှာပြေဆုံးတော့မှာဖြစ်ပါတယ်နားဆင်ကြည့်ရှုပေးကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်မင်္ဂလာညချမ်းဖြစ်ပါစေခင်ဗျာ